သာသနာတော်နှစ်2548ခုနှစ်ကောဇာတက္ကရာ1366ခုနှစ်ရာတော်လပြည့်နေ့တက္ကရာ2005ခုနှစ်ဇန်နဝါရီလ24ရက်ပေကုတန်ကဝမြို့နယ်လက်ပံကုန်းကြီးရွာအောင်ဒိဋ္ဌိကျောင်းတိုက်ကြီးအတွင်ပထမအကြိမ်မြောက်ဆင်ကျင်းပဆဲဖြစ်သောမောဂဝိပဿနာ9ရက်စခန်း9ရက်မြောက်စခန်းသိမ့်ပွဲမြောက်ကျေးဇူးပြုဟောကြားအပ်သောခုတ်တကမိကေဓမ္မပဒပါဠိထကမ္မထုတ်နှုတ်တန်စာစဉ်ဟောကြားအပ်သောအမြတ်ဆုံးအလှတရားတော်ဒီတရားပွဲရဲ့အဆုံးမှာအာယုံစွန့်ကမ်းကြတဲ့9ရက်တည်းနဲ့အလူရှင်များအာယုံချုပ်ပွဲအလူရှင်တွေနေစွာအနေညနေပိုင်းဆော်ရည်လူရှင်တွေဓမ္မပူဇာလူရှင်တွေနဝကမ္မအလူရှင်တွေစွန့်စားအလူရှင်နဲ့အတိအကျတော်ကောင်းစုပြီးဒီနဲ့ကောင်းမှုကုသိုလ်အတိအကျတွေကိုတရားပွဲရဲ့အဆုံးမှာရည်သက်ချမျှဝေမှာဖြစ်ပါတယ်ဒီတရားတော်ကိုမဟောမီမနာမီမှာတရားနာပိဋကကုသိုလ်ရှင်များနဲ့အတူတရားတော်တွေကိုလာရောက်ပြီးတော့နာယူကြလို့ဒီဝိရအမြတွေကိုသာဓုခေါ်ဆိုနိုင်အောင်စိတ်တောင်းတဲ့ပုဂ္ဂိုလ်တွေတမယတစ်စလုံးမှာမတော်ဘူးဒီနည်းမရှိမကြွမလို့တဲ့ပုဂ္ဂိုလ်တွေနဲ့ကိုယ့်ရဲ့စိတ်မျိုးသားခြင်းတွေကသုံးပါပြည့်စည်ကွယ်လွန်သွားကြတဲ့မကြွမလို့တဲ့ပုဂ္ဂိုလ်တွေအားလုံးနတ်ဓမ္မတွေအပါဝင်ဖိတ်ကြားပြီးမှပဲဘုရားကိုရှိခိုးလို့တရားကိုဟောပါနာပါမယ်အာယုံတစ်ပါးစိတ်မတွားခင်နဲ့လေးလေးစားစားအာယုံကြထားကြပါသာသနာမမကတတေတုနံတုတိတုံလည်းဗံဘယတိတာဒုက္ခဝန္တုမောရန္တုသဟညာတိပိသာသနာမမကတတေတုနံတုတိတုံလည်းဗံဘယတိတာဒုက္ခဝန္တုမောရန္တုသဟညာတိပိဗန္ဒသဗ္ဗုဒိတာကောင်းစိုးနတံခွဲကြယံကိုဧကံလိုလာဥဒရောစဉ်ပြိတ္တအများတို့တပေဗုဒ္ဓပါရကနာစုံတိုက်ခါကောင်းကြိုက်ကြုံလုံးစုံကုန်သောသာသနာမမကဓမ္မအဓမ္မနထာနာတွင်အဓမ္မပြေဓမ္မချေ၍အနည်းကိုယ်သာများစွာမြေကိုမြတ်နိုးနှစ်သက်စုံမဲ့ချစ်ခင်แต่ဝင်လိုက်စာတဏဘက်တော်သာဖြစ်ကြကုန်သောဘဝများစွာကဘာများစွာတန္တရာဆက်ဆက်ကမိဘဆရာဓမ္မဆွေမျိုးမေးဆွေကြီးကိုမနမတတိတက္ကမတော်ဆက်၍တမလွန်ဘဝပြောင်းသွားကြကုန်သောပုဂ္ဂိုလ်များနှင့်တကွာယဟန်ရှင်နတ်ဓမ္မပေါင်းများစွာတို့သည်အတိတုံလည်းပင်သာသနာပါခသမယတွင်တပါရပင်ကြားနာခြင်းလေအမှန်ပင်ခဲ၍လွန်ကဲကြတိအာဝတိပိတိဓမ္မောတရဆိုတဲ့အမြတ်ရည်စင်တရားတော်မြတ်ကြီးကိုသူနန္တုသူပမငါတော်မြူတပါးကိုမမြင်ပွဲတရားကိုသာခင်တွယ်ယုံပါမှနင်းတကယ်အသုံးချမြူကိုစုံမှလည်းယုံထားကြွလာတတ္တစေတနာနှပြညီညာလေးဝါအဓိပတိလက်စင်ညစ်ကြီးတတိမကွာနာယူကျင့်သုံးလိုက်ကြပါကုန်လောဒေသဒနာမမကဓမ္မအဓမ္မနထာနာတွင်အဓမ္မပြေဓမ္မချေ၍အနည်းကိုယ်သာများစွာမြတ်ကိုမြတ်နိုးနှစ်သက်စုံမဲ့ချစ်ခင်တဝင်လိုက်စာထိုတနာဘက်တော်သာဖြစ်ကြကုန်သောဘဝများစွာကဘာများစွာသန္တရာဆက်ဆက်ကမိဘဆရာဓမ္မဆွေမျိုးမေးဆွေကြီးကိုမနမတတိတက္ကမတော်ဆက်၍တမလွန်ဘဝပြောင်းသွားကြကုန်သောပုဂ္ဂိုလ်များနှင့်တကွာယဟန်ရှင်နတ်ဓမ္မပေါင်းများစွာတို့သည်ဘယတိတာပြစ္ဆုတ်ပန္တရဏပြကြောက်ွယ်ပေးတွဲမှကိုယ်ဝဲစိတ်ဝဲညှိတွဲမရောက်လွန်မြောက်ကုန်သည်ဝါဘယတိတာသာယေသမီးရေးစီးပွားရေးနဲ့နေရေးထိုင်ရေးကျမ်းမာရေးဖြင့်မိရေးဆိုရေးမိခင်ရေးကိုရေးထတာဘေးရနှင့်နာဂနောင်ဝဲအပေဆောင်ရေးဒုက္ခဘေးတို့မှကင်းဝေးလွန်မြောက်ကုန်သည်ဒုက္ခကိုရောစိတ်ရောနှင့်နောတည်ငြိမ်စီစဉ်ဝမ်းလာပိတိသောမနတ္တတွေတဖွာဖွာနဲ့ဘုရားတရားတော်တွေကိုတွေးစားမတရားလကားချောတွေကိုဖေးချလျက်အင်းမြချမ်းသာကြကုန်သည်ဟောတုဓမ္မဝေရပိဓမ္မစာရိဟူသောဒေသနာတော်နှင့်ကိုင်းညီသဖြင့်ထိုက်သေးစစ်စစ်အမှန်တိုင်းဖြစ်ကြပါစေကုန်သတည်းဒေသဒနာမမကဓမ္မအဓမ္မနထာနာတွင်အဓမ္မပြေဓမ္မချေ၍အနည်းကိုယ်သာများစွာမြေကိုမြတ်နိုးနှစ်သက်စုံမဲ့ချစ်ခင်
သက်ဝင်လိုက်စာထိုတနာပဲ့တော်သာဖြစ်ကြကုန်သောဘဝမြတ်စွာကဘာမြတ်စွာသန္တရာဆက်ဆက်ကမိဘဆရာသမားဆွေမျိုးမေးဆွေညီကုံမနမတတိတက္ကမတော်ဆက်၍သမလွန်ဘဝပြောင်းသွားကြကုန်သောပုဂ္ဂိုလ်များနှင့်တကွာယဟန်စေနတ်မြတ်ပေါင်းများစွာတို့သည်သဟညာတိပိကောင်းစိုးတွေဖိုးခကိုတောင်းစုမတွေ့ပဲထိုးကြကြရသဖြင့်တက္ကရာတကိုရေမကောင်းအကိုနေဖြင့်မျိုးဆွေဟုသည်များညီကုံမောင်နှမညာတိတာလောဣတမြင်းလင်းဆွေမျိုးပေါပေါတည်းနှင့်တကွာမောဒန်တုဝမ်းမြောက်တော်မူနိုင်ကြပါစေကုန်သတည်း။ဘာမောဒန်တုစင်ပြူတဲ့စိတ်နှလုံးကြောင့်စင်ပြုံးတဲ့မျက်နာဝဲချူဒနာစိန်သွေးတို့တပွဲပွဲတလက်လက်အယောင်တွေသွဲဆက်ပြီးဘယ်ဘက်ကဘသူကိုကြည့်လိုက်တိုင်းရှုလိုက်တိုင်းဆွင်းဆွင်းဆိုလျက်အပူဆိုတပေါက်တစ်စက်ကမှမိမခပဲအေးမြလျံတောက်နိဗ္ဗာန်တိုင်းစခန်းပေါအောင်ဝမ်းမြောက်စီနူးတော်မူနိုင်ကြပါစေကုန်သတည်းမိမိတို့နဲ့အတူ9 ရက်တိုင်းတိုင်းမှာပြုခဲ့တဲ့ကုသိုလ်တရားတွေကိုအမြတ်ပေးဝေတဲ့အခါမှာသာဓုတွေခေါ်ဆိုနိုင်အောင်တရားတွေကိုအတူလာရောက်နာယူနိုင်အောင်လို့ရှေ့ပိုင်းကဖိတ်ကြားတဲ့ပုဂ္ဂိုလ်တွေအားလုံးကိုဖိတ်ကြားပြီးတဲ့နောက်မှာတရားပိုင်ရှင်ဖြစ်တဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုလည်းပဲအစိမ့်နေရ၄ပါးဘုရားရှိခိုးနဲ့ရှိခိုးကြည်ညိုပါမယ်။အာယုန်တစ်ပါးစိတ်မသွားဘဲနဲ့လေးလေးစားစားအာယုန်ပြုထားကြပါတိပြင်းစာတတကတယံတေတွေသတ္တာရောနဝေကန္တာရူပေကောတိလူခေဓမ္မေပတနာတိယနမေတိအန္တေစီဝိမိတုနတ္တမတတဝါတို့ကိုသင်္ချာခွဲမှု၃စု၃ပုံပြု၍ဒွေယန္တာ၂စု၂ပုံသောနတ္တမတတဝါတို့သည်ရူပေရုပ်ရည်အစဉ်လှပခြင်း၌ပတနာတတ္တဆွင်ဆိုကြည်ညိုကြလေကုန်၏သင်္စာအန္တေစီဝိမိတုနတ္တမတတဝါတို့ကိုသင်္ချာခွဲမှု၅စု၅ပုံပြု၍သတ္တရောအန္တာ၄စု၄ပုံသောနတ္တမတတဝါတို့သည်ခောတိကျော်သောတရင်အတန်ကောင်းခြင်း၌ပတနာတတ္တဆွင်ဆိုကြည်ညိုကြလေကုန်၏တတအန္တေစီဝိမိတုနတ္တမတတဝါတို့ကိုသင်္ချာခွဲမှု10စု10ပုံပြု၍နဝအန္တာ9စု9ပုံသောနတ္တမတတဝါတို့သည်လူခေပစ္စည်းလေးပြကိလေသာခေါင်းပါခြင်း၌ပတနာတတ္တဆွင်ဆိုကြည်ညိုကြလေကုန်၏ကာတိအန္တေစီဝိမိတုနတ္တမတတဝါတို့ကိုသင်္ချာခွဲမှုတသိန်းစုတသိန်းပုံပြု၍ဧကန္တာတစုတပုံသောနတ္တမတတဝါတို့သည်ဓမ္မေသီလသမာဓိပညာတည်းဟုသောဂုဏ်တရားတို့၌ပတနာတတ္တဆွင်ဆိုကြည်ညိုကြလေကုန်၏တေဟိထိုရူပမာနပုဂ္ဂိုလ်ကောသပမာဏပုဂ္ဂိုလ်လူခပမာဏပုဂ္ဂိုလ်ဓမ္မမာနပုဂ္ဂိုလ်၄မျိုးတို့သည်ပတာရိတ္တပတတ္တဆွင်ဆိုကြည်ညိုကြကုန်သောယေခုနာအကျင့်တို့ဝါစာဣဓမ္မစဉ္ညာ၄ပါးဂုဏ်တော်များတို့သည်တန်တိအထင်ရှားမြာဖြင့်များပြားပုံတွေရှိကြပါပေကုန်၏တေထိုရူပဝါစာဣဓမ္မစဉ္ညာ၄ပါးဂုဏ်တော်များတို့ကိုအဟံသူတော်သူမြတ်လူနတ်တို့ကျင့်ရံမျောဘုရားတပည့်တော်သည်နမောမင်္ဂသနာလည်းဝုသ၌ကြည်စွာကောယောပူဇော်မြတ်တို့ကိုဝေကျိုး၍စခိုးခြင်းသည်အထုနိညာမစေအမျက်မကွမ်းမစွမ်းမသွေဖြစ်ပါပေ၏ဣမိနာဗုဒ္ဓပဏာမိနာဤသို့ဘုရားရှင်ဟာစခိုးကြောင့်ဖြစ်သောပဏာမကုသိုလ်စေရနာကြောင့်မေမအောင်သေးခင်အောင်ကျွေးတင်၍အောင်မြင့်ရန်မျောဘုရားတပည့်တော်၏ဟောတုံမကမအောင်သေးခင်အောင်ကျွေးတင်၍အောင်မြင့်ရန်မျောရှင်တော်ရှင်တရားနာပိဋကပေါင်းသူတော်ကောင်းတို့၏ယထိတ်စီတတ်သောအကျဉ်လိုရှိရတောင်းတသည့်ကောင်းကျိုးချမ်းသာပြည့်ပြည့်မင်္ဂလာတွေသည်ယထေဇာတိယံကျင့်လိုရှိရတောင်းတသည့်အတိုင်းသမိတ်ဇတုထင်စွာမျက်မှောက်ဝင်လာရောက်၍ဖြိုးမောက်လျင်ကြီးအမြောက်ချီရအောင်ပြီးပြည့်စုံပါစေတည်းဘုရားရှင်ကိုရောမြတ်ကြီးကိုအစိမ့်နေရာ၄ပါးဘုရားရှိခိုးနဲ့ရှိခိုးကြည်ညိုလိုက်တာဟာတရားနာပရိသတ်များရဲ့သဘောထားကိုဖော်ပြပြီးတော့မှဟောကြားခဲ့ရှိခိုးခဲ့တဲ့ဘုရားရှိခိုးဖြစ်ပါတယ်တရားနာပရိသတ်တွေရဲ့သဘောထားဘယ်လိုရှိလဲဆိုရင်၄မျိုး၄စားကွဲနေတာကိုတွေ့ရပါတယ်နံပါတ်1တဲ့ဘယ်လိုပုဂ္ဂိုလ်မျိုးလဲလို့မေးရင်တရားနာလာကြတဲ့လူနာမြမာတွေတဲ့ပြိဿအပေါင်းကို၃စု၃ပုံပြုလိုက်ပါတဲ့
အဲ့ဒီသုံးစုသုံးပုံပြုလိုက်တဲ့အခါမှာနှစ်စုနှစ်ပုံဒီတရားဟောပြောပြတတ်တဲ့ပုဂ္ဂိုလ်ရဲ့ရုပ်ရည်အစင်းပေါ်တင်းပြီးတော့တရားကိုနာကြတယ်လေဘယ်ကိုယ်တော်ကရုပ်လာတယ်ရုပ်ချောတယ်နဲ့ရုပ်ရည်ပေါ်တင်ပြီးတရားနာပရိသတ်တွေကောမရှိကြဘူးလားရှိပါရဲ့ဗျာအဲ့ဒါလို့ပရိသတ်ကတဲ့သုံးစုသုံးပုံပြုရင်နှစ်စုနှစ်ပုံဆိုတော့အလွန်များသွားတယ်အဲ့လိုပရိသတ်တွေကတရားရနိုင်ပါမလားမရနိုင်ပါဘူးဗျာတရားကိုနာနိုင်တဲ့အပိတရားတွေလည်းအပြန်ခရီးမှာပါနိုင်ပါမလားပါနိုင်တော့ပါဘူးဗျာဘယ်ပေါ်တင်လို့လဲမေးတော့ပုဂ္ဂိုလ်ပေါ်တင်လို့ပါရုပ်ရည်ပေါ်တင်နေတယ်ဘယ်ပေါ်တင်နေလဲရုပ်ရည်ပေါ်တင်လို့ပါဗျာအဲ့ဒီပရိသတ်ကလည်းများတယ်ဒုတိယတဲ့ပုဂ္ဂိုလ်ကတော့တရားနာလာတဲ့ပရိသတ်တွေကို၅စု၅ပုံပြုလိုက်ပါအဲ့ဒီ၅စု၅ပုံပြုလိုက်တဲ့အခါမှာ၄စု၄ပုံသောပရိသတ်တည်းတဲ့ဟောကြားတဲ့ပုဂ္ဂိုလ်ရဲ့အတန်ကောင်းခြင်းပေါ်မှာတင်ပြီးတော့တရားနာတယ်တဲ့ဘယ်ကိုယ်တော်ကတော့ဟောသွားတာအတန်ကိုကောင်းလိုက်တာလို့အတန်ပေါ်တင်နာတဲ့ပရိသတ်ကောမရှိဘူးလားရှိပါဘူးအဲ့ဒါလို့အတန်နောက်ကိုလိုက်ပြီးနာကြတဲ့ပရိသတ်ကလည်းအလွန်များတယ်တဲ့အဲ့ဒါလို့အတန်ပေါ်တင်နာပြန်တော့လေတဲ့တရားရဲ့အစီအနှစ်ကိုသိနိုင်ဖို့လွယ်ပါမလားဒါမြင်ပထမပုဂ္ဂိုလ်လည်းမဟန်သေးဘူးဒုတိယပုဂ္ဂိုလ်လည်းပဲမဟန်သေးဘူးတရားနာပရိသတ်ကအဲ့လိုပုဂ္ဂိုလ်ကြီးများကြတယ်တတိယပုဂ္ဂိုလ်ကြတော့တဲ့တရားနာလာကြတဲ့ပရိသတ်တွေကို10စု10ပုံပြုလိုက်ပါ9စု9ပုံဆိုတဲ့အင်အားအများစုကတဲ့ခေါင်းပါတဲ့အဖြစ်နောက်ကိုလိုက်ကြတယ်တဲ့ဘယ်နေရာမှာဘယ်ကိုယ်တော်ကတော့ဟေးတတ်လို့စားတယ်ဓမ္မမို့ရင်ပြီးလို့စားတယ်ဓမ္မမို့ရင်လည်းဘာတွေပြီးတယ်ပေါ့အကြမြင်ရတယ်ပေါ့အဲ့ဒီလိုမျိုးကြရင်တဲ့ကောက်ကောက်ပန်းအောင်လို့လိုက်ကြတဲ့ပြိဿတ်ဒီနဲလားများလားများပါရဲ့ဗျာအလွန်များကြတဲ့အပြောကတော့တရားနာသွားမယ်သို့တော်လည်းလောကီစည်းစိမ်အတွေ့ခြေတန်းတင်ပြီးတော့ကိုယ်စည်းဝါးရေးပြည်လည်ဖို့အတွက်ကိုသွားကြတဲ့ပြိဿတ်ကအလွန်မများဘူးလားများပါရဲ့ဗျာဒီလိုပုဂ္ဂိုလ်တွေကတရားရဲ့အစီအနှစ်ကိုသာသနာတွင်နဲ့ကြုံတိုင်းမှာတဲ့တောက်သုံးနိုင်ခွင့်ရပါတော့မလားမရပါဘူးဗျာသရုဒ္ဓပုဂ္ဂိုလ်ကိုကြည့်လိုက်ပါတဲ့ပြိဿတ်တွေတဲ့လာကြတဲ့ဈေးမှာသသိန်းစုအသိန်းပုံပြုလိုက်တစုတပုံဆိုတော့မနေဘူးလားမနေပါဘူးဗျာသသိန်းပုံပုံရင်တပုံအဲ့ဒီတစုတပုံသားလေးနဲ့တရားစစ်တရားမှန်ကိုလူလားလို့နာကြတယ်ဆိုတော့ယနေ့လက်ပံကုံအောင်သိတိကျောင်းတိုက်မှာ9ရက်စခန်းကိုဖွင့်လာခဲ့တာတညာပြီးတညာတညာပြီးတညာတရားနာပရိသတ်ကမတိုးဘူးလားတိုးလာပါလေဗျာသူတို့ရဲ့တန်တန်မှာဖြစ်ပေါ်နေတဲ့ပီတိတရားကလည်းဩငါတို့တရားနာလိုက်ရတာတဏှာကြီးဟာဘာမှမကြဘူးအချိန်ကကုန်လွယ်လိုက်တာလို့ဒီလိုလဲပဲသူတော်စင်များရဲ့တန်တန်မဖြစ်ပေါ်ခဲ့ဘူးလားဖြစ်ပေါ်ကြပါရဲ့ဗျာအဲ့တော့တနေ့တဲ့တနေ့ပြန်ပြီးအာယုံပြုတော့ဘာကြောင့်များတရားကိုလာရောက်နာကြတယ်လဲပြီးတော့တရားရဲ့အစီအနှစ်တွေကိုသိလာတဲ့ပုဂ္ဂိုလ်တွေနားနိုင်တဲ့နားရှိတဲ့ပုဂ္ဂိုလ်တွေဟာတဲ့တရားအပေါ်မှာလူလားတန်းကြပြီးတော့လာရောက်ပြီးနာကြတာဖြစ်လို့တရားစစ်တရားမှန်ကိုလူလားတဲ့ပြိဿတ်ထဲမှာမပါဘူးလားပါနေပါရဲ့ဗျာတခြားလားဖယားရှင်ရဲ့အလိုတော်ကြလားဖယားရှင်ရဲ့အလိုတော်ကြပါဗျာအဲ့လိုပြိဿတ်တွေကိုဟောကြားရတဲ့ပုဂ္ဂိုလ်တွေကလည်းဝမ်းမြောက်ဝမ်းသာဟောကြားပေးရတဲ့နေရာမှာခကြီးကမတင်ဘူးလားတွင်လားတင်ပါရဲ့ဗျာဟောသလောက်လည်းအကျိုးမများဘူးလားများမလားများပါပါဗျာဒီလိုပြိဿတ်တွေကိုဟောပြရတာအလွန်ကိုလည်းအဖို့တန်ပါတယ်ဟောရဒူလည်းနှပ်ပါတယ်ယနေ့မိမိတို့ရဲ့အတိအသီ9ရက်တိုင်းမှာစွန့်နိုင်သမျှလူရန်ပံဖို့ထောက်ပံ့ခဲ့တဲ့အရာတွေကိုယ်ကာယကိုအရင်တည်ပြီးတော့ပြုလုပ်ခဲ့ရတဲ့ဝေယဝိသကုသိုလ်တွေဘာအလုံးသောကုသိုလ်တရားတွေမှန်သမျှဟာငါတို့ဒီအမြတ်တကအမြတ်ဆုံးအလူကိုပေးလူရပါလားလို့ပိုင်နိုင်သိလိုက်ရရင်အပရစေနာကောဝမ်းမြောက်မှုအာမကောင်းလားကောင်းပါလားအားကောင်းပါပါဗျာအပရစေနာတွေထက်သန်အောင်မြင်ပါစေဆိုတဲ့မေတ္တာစေနာစိတ်ထားပြီးတော့ဒီတရားတော်ကိုတဲ့ဘုရားရှင်ကိုတော်မြတ်ကြီးကဘယ်ပြည်ကာလဘယ်လောကမှာသတင်းသုံးတော်မူစဉ်ကမှာဘယ်ပုဂ္ဂိုလ်တွေကိုအကြောင်းခံပြီးတော့ဟောကြားခဲ့တာလေဆိုရင်ဘုရားရှင်ကိုတော်မြတ်ကြီးကတာဝိတိကြည်မွန်ဇေတဝန်ရွှေကျောင်းတော်မှာသတင်းသုံးတော့နတ်ပြည်ဌာနနတ်လောကမှာနတ်အများရဲ့ယင်တွင်မှာတဲ့မစင်းလေးနဲ့ပြဿနာတရားကရှိနေတယ်အဲ့ဒါကလေတဲ့ကိန်းအောင်ကြံ့ကြာခဲ့တာက12နှစ်တောင်ကြာခဲ့တယ်တဲ့မိမိတို့သိကျင်တဲ့မေကွန်းပြဿနာကိုတဲ့အချင်းချင်းနတ်သားတွေကတယောက်နဲ့တယောက်လက်လန်းပြီးတော့မေးသွားကြအဲ့လိုမေးသွားကြတဲ့အခါမှာတဲ့
အမေခံရတဲ့ပုံကိုယ်တွေမှန်သမျှဟာအဖြေမပေးနိုင်ဘူးသို့တော်လည်းအမေခံရတဲ့နတ်သားကတဲ့အဲ့ဒီအမေကုန်းကိုအလွန်ကိုစိတ်ဝင်စားပြီးတော့မပြောက်ပြက်နိုင်တဲ့အတွက်သူလည်းလက်လန်းမီယာကိုမေးသွားတာပဲအဲ့ဒီလိုမေးရင်နဲ့နတ်ပြည်သားနတ်လောကမှာရှိတဲ့နတ်တွေအလုံးသာကုန်သွားတယ်သူတို့သိကျင်တဲ့မေကွန်ပြဿနာရဲ့အဖြေကိုမရခဲ့ဘူးဒီတော့မှနတ်တွေစုယုံပြီးတော့တဲ့နတ်မင်းကြီးလျောက်ထံကိုချင်းကပ်ပြီးတော့မေကွန်ပြဿနာကိုမေးပြန်ပါတယ်ဒီလိုမေးတဲ့အခါမှာလည်းပဲတဲ့နတ်မင်းကြီးလျောက်ကလည်းတဲ့အမေးသာခံလိုက်ရတဲ့သူတို့လည်းအဖြေမပေးနိုင်ဘူးတဲ့ဒီမေကွန်ပြဿနာကိုဒီနတ်မင်းကြီးလျောက်ကလည်းအမတန်စိတ်ဝင်စားတဲ့အတွက်ကြောင့်မလို့နတ်မင်းကြီးလျောက်ဥဆောင်ပြီးတော့သူတို့ရဲ့နတ်တို့တနင်္တရားမင်းထံကိုရောက်လာပြီးတရားမင်းကိုဒီမေကွန်ပြဿနာမေးပြန်ပါတယ်မေကွန်ပြဿနာကိုမေးတဲ့အခါမှာတရားမင်းကလည်းအဖြေမပေးနိုင်ဘူးတဲ့အလွန်ကိုစိတ်ဝင်စားစရာကောင်းတဲ့ဒီမေကွန်းကိုလည်းတရားမင်းကလည်းတဲ့တောင်းကြတော့သူကလည်းအာယုံပြုတ်လိုက်တဲ့အခါမှာဒီလောကထဲမှာဘုရားပွင့်နေတာပဲဘုရားရှင်ကိုရောမြတ်ကြီးပွင့်ထွန်းနေတာပဲဒီမေကွန်းပြဿနာကိုတော့ဘုရားရှင်ကိုရောမြတ်ကြီးဖြေပေးနိုင်မှာပဲလို့သူကလည်းစဉ်းစားမိတဲ့အခါမှာနတ်များကိုဥဆောင်ပြီးတော့ဘုရားရှင်တန်ကိုမတော်ခင်လေးမှာဘုရားထံကိုရောက်တဲ့အခါကျရင်အမောင်နတ်သားသင်ကနေပြီးတော့ဖယားထံမှာဒီမေကွန်ပြဿနာတွေကိုမေးဖို့တင်တာဝန်ယူဆိုပြီးနတ်သားတစ်ပါးကိုတာဝန်ပေးပြီးတရားမင်းဥဆောင်တဲ့နတ်အများဟာညကြီးသကောင်မှဖယားထံကိုရောက်လာပြီးတော့မှဖယားရှင်ကိုရိုသေစွာစစ်ခိုးတဲ့နေရာမှာတော်စင်များလို့အခုတော့ထိုင်းပြီးစစ်ခိုးတာမဟုတ်ဘူးမတ်တပ်ပဲအယူသေးပေးတာပါအဲ့ဒါလို့နဲ့ဘုရားရှင်ထံကိုရောက်လာကြတဲ့တရားမင်းဥဆောင်တဲ့နတ်အများကဘုရားထံကိုရောက်လာပြီးရောတာဝန်ပေးခြင်းခံရတဲ့နတ်သားကသူတို့စနိဒာကာလအမေးသာရှိပြီးအဖြေမရခဲ့တဲ့မေကွန်ပြဿနာရဲ့နံပါတ်1ကိုစပြီးတော့မေးလိုက်တာကဆိုအလူအမြစီလေညာဘယ်အလူကမြတ်ဆုံးနီအလူအမြစီလေညာဘယ်အလူကမြတ်ဆုံးနီအလူအမြစီလေညာဘယ်အလူကမြတ်ဆုံးနီမေးကြည့်လိုက်ပါဦးအလူဝေညာရှိရာဘယ်လူကရဆုံးသည်အလူဝေညာရှိရာဘယ်လူကရဆုံးသည်အလူဝေညာရှိရာဘယ်လူကရဆုံးသည်ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်တို့ရဲ့နတ်ပြည်ဌာနနတ်လောကမှာစနစ်တာကာလအမေးသာရှိခဲ့ပြီးအဖြေမရခဲ့တဲ့မေကွန်ပထမဆုံးမေးချင်တာကတော့လောကမှာလူနည်းတန်းနည်းတွေများစွာရှိပါတယ်ဗျာအဲ့ဒီများမြောင်လာတဲ့အလူတွေထဲမှာဘယ်အလူဒီအမြတ်ဆုံးပါလေလို့နံပါတ်1မေးပါတယ်ဒီတော့ဘုရားရှင်ကိုရောမြတ်ကြီးကသဗ္ဗဒါနံဓမ္မဒါနံဇိနာတိလို့အဖြေပေးလိုက်တယ်ဒါကပါဠိလိုပေးသွားတဲ့အဖြေယနေ့သူတော်စင်ပြိဿများကိုတဲ့အမြင်ရှင်းပြီးသဘောပေါက်လွယ်အောင်မြမပြန်တဲ့အဖြေပေးရရင်သို့အလူအမြစီလေညာတရားအလူကမြတ်ဆုံးသည်အလူအမြစီလေညာတရားအလူကမြတ်ဆုံးသည်အလူအမြစီလေညာတရားအလူကမြတ်ဆုံးသည်ဖြေလိုက်ပါအလူဝေညာရှိရာတရားအလူကမြတ်ဆုံးသည်အလူဝေညာရှိရာတရားအလူကမြတ်ဆုံးသည်အလူဝေညာရှိရာတရားအလူကမြတ်ဆုံးသည်တကားတော်နတ်သားတဲ့အလူတကအလူတွေထဲမှာဘလောက်ပဲများမြောင်ပါစေအမြတ်တကအမြတ်ဆုံးအလူကိုပြောပါဆိုရင်တရားအလူကအမြတ်ဆုံးပဲဘာလူကအမြတ်ဆုံးယနေ့ကဝမြို့နယ်လက်ပံကုန်းကြီးရွာအောင်သိတိကျောင်းတိုက်ကြီးအတွင်မှာ9ရက်တိုင်ဘာရီများလုပ်နေလဲမိတော့တရားလူပေးနေတာဘာလူပေးနေတာတရားလူပေးပါဗျာယနေ့တကားကြီးဥအောင်ကြီးတို့ရဲ့မိမိတို့ရဲ့
ရာတော်ဘုရားတွေကိုဥထိတ်ထားပြီးတော့တော်ရကြောင်းဆရာတော်ဥဝိစိတ်တကျမ်းဂန်ကြောင်းဆရာတော်ဥိန္ဒကအခုလက်ပံကောင်းကြောင်းဆရာတော်ဥတလဝန္တတို့ကိုအမှုပြုပြီးတော့မှမိမိတို့တဲ့ဥစီဥဆောင်ပြီးတရားစခန်းပွဲကိုအောင်မြင်စွာကျင်းပခဲ့တာဒီဘာအလူမြန်ပေးတာလဲမိတော့ဘုရားလူပါဗျာအမြတ်တကအမြတ်ဆုံးအလူကိုငါတို့ပေးလိုက်ရတာဝမ်းမြောက်စရာကောင်းလိုက်တာကိုရင်မဟုတ်ဘဲနဲ့ကိုနာကရွာသူရွာသားတွေရွာနီဝင်ကျန်ကပုဂ္ဂိုလ်တွေလည်းပဲတရားရေးတိုက်ကျွေးတိုင်းကိုလာရောက်တောက်သုံးရတဲ့အတွက်ကြောင့်မလို့တဲ့သိတင်သိတိုက်တဲ့ဘဝတုဒ္ဓါတွေမသိသေးတဲ့အရာတွေပေါ်မှာသိပြီးတော့မလူတတ်တဲ့အရာတွေပေါ်မှာတဲ့မိမိတို့အသိဉာဏ်လေးတွေကိန်းပြီးလူတတ်လာတာတွေဘဝတန်တရားထဲမှာကျင်လည်ရတဲ့ဒုက္ခတွေရဲ့ကြောက်စရာကောင်းပုံတွေကိုအမှန်တိုင်းမသိခဲ့ဘူးလားသိရပါတယ်ဗျာအဲ့လိုသိခဲ့ရတဲ့အတွက်ယနေ့သူတော်စင်များသည်အမြတ်တကအမြတ်ဆုံးတရားအလူကိုငါတို့ပေးဝေလိုက်တာသည်အားလုံးရဲ့ကျေးဇူးတရားတွေဟာအလွန်ကိုပဲပေးဆက်လို့မကုံတော့အောင်ကိုပြုပြီးသားဖြစ်နေပါလားဆိုတာဝမ်းမြောက်ွယ်သိစေရမယ်။ဘာကြောင့်လဲမေးတော့တဲ့တရားအလူဒီဘာကြောင့်မြတ်တလဲမေးရင်ယနေ့သူတော်စင်များကတန်တရားထဲမှာကျင်လည်ခဲ့ရတာမကောင်းတဲ့အကုသိုလ်ကိုလုပ်ရင်ဟောဒီပြစ္ဆုတ်ပမှာတဲ့အပေလေးပုံကိုရောက်စေတဲ့အကြောင်းအကျိုးကိုလည်းတရားမနာရရင်သိမလားသိပါဘူးဗျာကောင်းမှုကုသိုလ်တွေလုပ်ခဲ့ရင်လည်းဟောဒီပြစ္ဆုတ်ပမှာလူပုံနတ်ပုံဓမ္မပုံဆိုတဲ့သုခတိချမ်းသာတွေကိုကောင်းစွာစံရလိမ့်မယ်လို့လေတရားမနာရရင်သိမလားသိပါဘူးဗျာမကောင်းတာလို့ရင်မကောင်းသလိုခံကောင်းတာလို့ရင်ကောင်းသလိုစံဆိုတာကိုလေတဲ့ဘယ်အလူကမှပြီးတာတရားလူကမှပြီးတာပါဗျာယနေ့ဟောပြောပြတတ်နေတယ်တရားပွဲကြီးကျင်းပနေတယ်ဆိုတာတရားအလူပြီးနေတာယနေ့သူငါအလုံးကတရားလာနာနေတယ်ဆိုတာတရားအလူကံပုဂ္ဂိုလ်တွေကြီးပဲဒါမြင်ရင်တရားအလူပေးပွဲမှာတရားနာကြားတဲ့ပရိသတ်တွေမှန်သမျှသည်တခြားလားတရားအလူကံနေလားတရားအလူကံနေပါဗျာတရားအလူပေးပွဲမှာတရားအလူလက်ခံနေတော့ဥစ္စာပစ္စည်းတွေကိုသူတော်စင်များကိုလှူကြပါတယ်အာဟာရတွေလှူမယ်ဓမ္မမဟုတ်ရင်လည်းပဲမိမိတို့ရဲ့တဲ့တင့်တော်ရာပစ္စည်းတွေကိုလှူကြမယ်အဲ့လိုလှူကြတဲ့အခါမှာအဲ့ဒီအလူပေါ်မှာအာယုပြုပြီးဥစ္စာပစ္စည်းတွေကိုကြည့်ပြီးတော့လေတဲ့မိမိတို့မှာလောဘတရားတွေလည်းမပေါ်ဘူးလားပေါ်ပါတယ်ဗျာကိုလိုချင်တာမရရင်ဒေါသတော့မဖြစ်နိုင်ဘူးလားဖြစ်ပါတယ်ဗျာဥစ္စာပစ္စည်းပေါ်မှာတဲ့ကိလေသာတရားတွေဖုံးလွှမ်းနှိမ့်ဆက်ပြီးတော့ဒါဒီပေါ်မှာအာယုံပြုလို့နှလုံးသွင်းလွဲသွားရင်အဲ့ဒီဥစ္စာပစ္စည်းအလူကံရရှိတဲ့အရာကကိုယ့်ကိုအပေတွန်းမချဘူးလားတွန်းကြပါပါဗျာသုတ်เสียကောင်းနေနော်မှန်ပါဗျာအခုတရားအလူကိုလာခံယူတဲ့အခါမှာတရားကြီးအိတ်တိုက်ကျွေးတိုင်းမိမိတို့ကနာယူနေတဲ့အခိုက်လေးမှာကိုပဲကိလေသာမစင်ကြယ်ဘူးလားစင်ကြယ်ပါပါဗျာအကုသိုလ်တရားတွေကကိန်းသေးလားကိန်းနေပါဗျာဒီချိန်ချက်ခနဲ့သိရင်အပေလေးပါလွတ်မလွတ်ပါဗျာဒါမြင်ရင်ကိုကအလူခံတဲ့နေရာမှာတရားအလူဟာဘာကြောင့်မြတ်တယ်လဲမေးရင်အပေလေးပုံကလွတ်တာဘယ်ကလွတ်အပေလေးပုံကလွတ်လို့ပါဗျာဒါဒီမကသေးဘူးသူတော်စင်များကိုပြောရင်တဲ့ပါရမီတွေရင့်ကျက်နေတဲ့ပုဂ္ဂိုလ်တွေတောင်မှတဲ့တရားအလူမခံရရင်တဲ့ပြည့်စုံတဲ့အကျိုးကိုမရဘူးတဲ့ရှင်သာရိပုတ္တရာကြီးတို့တဲ့ရှင်မောက္ကလန်တို့သူတို့တွေဒီဘုရားနဲ့မတွေ့ခင်ဘုရားရဲ့တတိသားတွေနဲ့မဆုံခင်မှာသိသိဆရာကြီးဆံမှာတဲ့အယူမှားတဲ့လမ်းကြောင်းကိုဒိဋ္ဌိဆရာကြီးရဲ့လက်အောက်ခံတတိအနေနဲ့မနေခဲ့ရဘူးလားနေခဲ့ပါတယ်ဗျာသူတို့တွေဒီတသိင်ချင်းနဲ့ကဘာတသိန်းလုံးပါရမီတွေဖြည့်ခြင်းခဲ့ပင်နဲ့ပါရမီပြည့်ခဲ့ပင်နဲ့တဲ့သိတဲ့တရားတွေကိုတဲ့ဒိဋ္ဌိဆရာကြီးရဲ့လက်အောက်မှာရှိနေတဲ့အခါမှာမသိဘူးတနေ့မှာတဲ့သင်အတ္တသိယဟန္တာဆွမ်းခံကြွလာတဲ့အခါမှာတိမ်မွေ့ပြီးတည်ငြိမ်အေးချမ်းတဲ့ရှင်ညိုစရာအပင်မြင်ကိုရှင်သာရိပုတ္တရာအလောင်းကမြင်ရတဲ့အခါမှာထူးမြတ်တဲ့တရားကတော့ဒီကိုယ်တော်ထံမှာကိမ့်မှာသိကြတယ်ဆိုပြီးနောက်ရောက်ခံပြီးလိုက်သွားဘေးကပေါ်မှာသွန်းသုံးဆောင်နေတဲ့အခါမှာဝေယဝိသကိုဘေးကနေလှုပ်ပေးပြီးတော့အရှင်ဘုရားသိတဲ့တရားဟောကြားတော်မူပါဗျာအဲ့ဒီချိန်ကမှရှင်အတ္တဇိကလည်းပဲဝိခါသာဆိုတော့ဝိထာကလည်းသာသနာမှာရောက်တာမကြသေးဘူးဒါကြောင့်မလို့သူသိတယ်လို့ပဲဟောမယ်ဆိုပြီးယေဓမဟေတုပ္ပဘောတေတံဟေတုံတထာကတော့အာဟာလို့ဒါလေးပဲဟောလိုက်တာအကျင်ဟောဒီခန္ဓာဒုက္ခသစ္စာကြီးဒီတဲ့အကြောင်းသမုဒိယသစ္စာကြောင့်ဖြစ်တာသမုဒိယကြောင့်ဘာဖြစ်ဒုက္ခဖြစ်တာပါဗျာလက်ရှိရတဲ့ခန္ဓာဒုက္ခသစ္စာကြီးဟာတဲ့အကြောင်းသမုဒိယသစ္စာကြောင့်ဖြစ်တာဒါလေးပဲဟောတော့အရှင်သာရိပုတ္တရာကြီးကတော်တော့သူကဉာဏ်ကျယ်တဲ့ပါရမီရင့်တဲ့ပုဂ္ဂိုလ်ဆိုတော့ဒီတရားကိုမနာရလို့ဒီအသိဉာဏ်နဲ့မကိန်းသေးတာအခုအရှင်အတ္တဇိကတရားအလူပေးလိုက်တယ်ရှင်သာရိပုတ္တရာအလောင်းကတရားအလူခံလိုက်တယ်ဟ
ဟောဒီရရှိတဲ့ခန္ဓာတဲ့ဒုက္ခသစ္စာကြီးဒီအလိုလိုပေါ်လာလားသမုဒိယကြောင့်လားသမုဒိယကြောင့်ပါဗျာသမုဒိယကအကြောင်းခန္ဓာဒုက္ခကအကျိုးသံမြင်အကြောင်းကြောင့်ဖြစ်တဲ့အကျိုးတရားဟာဒုက္ခတရားပါလားလို့သူကသိလိုက်တဲ့အခါမှာဒီဒုက္ခတရားတွေကိုမရကြရင်ဒီအကြောင်းသိအောင်သံသူဉာဏ်ကမထင်သွားဘူးလားထင်သွားပါတယ်ဗျာဒါကြောင့်ရှင်ဘုရားဆက်မဟောနေတော့တဲ့သူကသူ့ဉာဏ်နဲ့သူကချက်ပြီးကြည့်လိုက်တော့ဩလောကတန်တရားထဲမှာသမုဒိယလို့ရင်ဒုက္ခရောက်အောင်ပါပဲဒါကြောင့်ဒီဒုက္ခကိုမလို့ခြင်းသမုဒိယကိုပယ်တတ်နိုင်အောင်မိမိခန္ဓာဉာဏ်ဆက်လိုက်တော့တဲ့ယုံ nant ဓမ္မတွေရဲ့ဖြစ်ချင်းပြည့်ချင်းကိုဉာဏ်ကထိုးထွင်းနဲ့သိလိုက်တော့သမုဒိယပယ်တတ်ပြီးအနာဂတ်တန်တရားအတွက်ကိုတဲ့ခန္ဓာဇတ်သိမ့်ဖို့အခွင့်ကောင်းလေးကသောတာပန်တည်တဲ့ဉာဏ်လေးသူ့မကိန်းသွားဘူးလားကိန်းသွားပါတယ်ဗျာဒါမြင်သူဒီအဲ့ဒီတရားကိုသာအလူမခံရရင်အပယ်လေးပုံလွတ်ပါမလားလွတ်ပါပါဗျာသောတာပန်ကိုဖြစ်ပါမလားဖြစ်ပါပါဗျာသောတာပန်ကတသိမြင်ပြီးယဟန္တာဆိုတဲ့အရာကိုရပါမလားရပါပါဗျာဒါမြင်သူဘာအလူခံလို့ပေါ်ရတာတရားလူခံလိုက်လို့ပါဗျာတရားလူခံလိုက်ရတော့တရားအပိတွေမပေါ်ဘူးလားပေါ်သွားလားပေါ်ပါဗျာအလွန်ကိုအဖို့တန်ရတာဒီဥစ္စာပစ္စည်းတာတဲ့အဲ့ဒီအချိန်ကမှအလူခံဒီတရားပဲသိပါမလဲအခုတရားအလူကိုခံလိုက်ရတဲ့အခါမှာတဲ့တသိချင်းနဲ့ကပါသုံးလုံးပါရမီတွေဖြစ်ခဲ့တဲ့ပါရမီရှင်ကြီးစီပင်လျင်တရားအလူခံလိုက်ရမှဒီအကျိုးတရားတွေပြည့်စုံသွားတယ်အဲ့ဒီကနေတသိင်းနဲ့ရှင်သာရိပုတ္တရာအလောင်းကနေပြန်လာဒီတရားတွေပြီးတဲ့အခါမှာရှင်မောကလန်အလောင်းကလည်းတငယ်ချင်းချင်းဂိုရီကိုဝရှိတဲ့အခါမှာအသွင်ချင်းတည်ငြိမ်လာပါလားတရားတော်သိလာပြီဖြစ်နေဆိုတော့မေးကြည့်လိုက်တဲ့အခါမှာဒီတရားလေးပဲပြန်ဟောတော့ရှင်မောကလန်အလောင်းလေးပဲတဲ့တရားမသိသွားဘူးလားသိသွားပါရဲ့ဗျာသောတာပန်ဖြစ်သွားတာပဲအဲ့ဒီမှာဘုရားထံကိုရောက်ပြီးတော့မှအတိတိကျိုးစားသိညာလိုက်တဲ့အခါမှာလက်ရရလက်ဝဲရရဲ့လို့ဘုရားထံမှာဒိဋ္ဌိကျပုဂ္ဂိုလ်တွေဖြစ်မသွားဘူးလားဖြစ်ပါရဲ့ဗျာအဲ့ဒါဘာအလူခံရတာတရားလူခံရပါဗျာတရားအလူခံလိုက်ကြခြင်းအပြင်အကောင်းအဆိုးကိုသုံးသက်ဆင်ခြင်တတ်တဲ့သဘောမရှိဘူးလားရှိပါရဲ့ဗျာမကောင်းတာကိုပယ်လိုက်ပြီးကောင်းတာကိုကြိုးစားရင်လည်းပဲသူပရိဘုံလောက်တော့မရဘူးလားရပါရဲ့ဗျာဒါရီယာကြီးအကြောင်းကြည့်ပြန်တော့လေအကုသိုလ်အကြောင်းကလည်းပဲအဝိဇ္ဇာဥဒ္ဓရင်သမုဒိယသစ္စာကုသိုလ်အကြောင်းကလည်းအဝိဇ္ဇာဥဒ္ဓရင်သမုဒိယသစ္စာဟောဒီပြစ္ဆုတ်ကမှာရတဲ့ဘဝတွေဟာအပေလေးပုံကလည်းခန္ဓာ၅ပါးဒုက္ခသစ္စာဓမ္မမို့ရင်လည်းလူချမ်းသာနတ်ချမ်းသာဓမ္မချမ်းသာလို့ပြောကြတဲ့ဘုံဘဝတွေဟာလည်းခန္ဓာ၅ပါးဒုက္ခသစ္စာပါလားလို့သစ္စာတရားတွေကိုလည်းမနာရဘူးဆိုရင်ဒီအသိမြင်ပေါ်ပါမလားပေါ်နိုင်ပါဘူးဗျာယင်းနေရထားတဲ့ဟောဒီ31ပုံကြီးဒီသတ္တယုံနဲ့လည်းပဲဥမာပေးထားတဲ့အတွက်ကြောင့်လို့ဆက်စုပ်ဆရာယွန်ဆရာကောင်းလောက်အောင်ကိုဘဝရဲ့တဲ့အကြည့်တန်လာတဲ့ဒုက္ခတယုတ်ကမပေါ်ဘူးလားပေါ်ပါရဲ့ဗျာအဲ့ဒါလို့ကိုဘဝရဲ့အကြည့်တန်ဆက်စုပ်ဆရာအသုံးမကျတဲ့ယွန်ဆရာပွဲအကြည့်ကောင်းလာတဲ့ဘဝအစစ်မှန်ကိုပုံဖော်ပြီးတော့လေသိလာတာကဘာတရားအလူဘာအလူခံလို့တရားအလူခံလို့ပါဗျာတရားအလူသာမခံရရင်ယနေ့သူတော်စင်များသည်မိယိုးဖလာအတိုင်းနေပြီးတော့အကုသိုလ်တရားတွေနဲ့ထုံမွန်းပြီးတော့တဲ့အပေလေးပုံသာမျက်စောင်းမထိုးဘူးလားထိုးရပါတယ်ဗျာတတိယတဲ့ကုသိုလ်တရားလုပ်ကြံတော့လေအကုသိုလ်ကလိမ့်ကြံထားပြန်လေမှန်ပါဗျာကုသိုလ်တရားတွေမလုပ်ဘူးလားမေးတော့လေလုပ်ပါပဲသို့တော်လည်းစင်ကြယ်တဲ့ကုသိုလ်တရားကနင်းနေကြတယ်အကုသိုလ်တရားလိမ့်ကြံတဲ့ကုသိုလ်တွေနဲ့သာထုံမွန်းထားတဲ့ပုဂ္ဂိုလ်တွေဒီတဲ့အကျိုးပေးလဲမနှုံချဘူးလားနှုံချတော့ပါပါဗျာအခုတော့ညတင်ညတိုင်းတရားတွေလန်နာရတဲ့အတွက်ကြောင့်မလို့လူနီးတန်းကြီးတွေကကောင်းစွာမသိဘူးလားသိပါတယ်ဗျာဒုက္ခငြိမ်းတဲ့နိဗ္ဗာန်အကြောင်းအကျင့်ကောင်းတွေကသိမသွားဘူးလားသိပါပါတယ်ဗျာအဲ့ဒါဘာအလူခံလို့တရားခံလို့ပါဗျာတရားလူခံခြင်းနဲ့စေဥစွာအပယ်လေးပုံကမလွတ်ဘူးလားလွတ်ပါပါတယ်ဗျာဒုက္ခသိအိုနာသိကိနဲ့နိဗ္ဗာန်ကမရဘူးလားရပါတယ်ဗျာဒါကြောင့်မလို့အမြတ်တကအမြတ်ဆုံးအလူလို့ဖျားဟောသွားတာမမှန်ဘူးလားမှန်ပါဗျာဘယ်ယနေ့သူတော်စင်များကငါတို့ဒီဟောဒီတရားတွေကိုအလူခံရတဲ့အတွက်သူတော်ကောင်းအလူရဲ့လူပုံလူနည်းတွေကမသိသွားဘူးလားသိပါပါဗျာမိမိတို့ဒါန၅မျိုးကိုသတိထားလူမယ်ဆိုရင်ဘဝလောကသံတရားမှာလောကီကိစ္စအလုံးစုံဟာတဲ့ဘဝတိုင်းမပြည့်စုံဘူးလားပြည့်စုံပါပါဗျာအဲ့ဒါလို့သိခွင့်ရတာဘာအလူခန္ဓာတရားလူခန္ဓာလို့ပါဗျာယနေ့တကားကြီးဦးအောင်ကြီးတို့မိမိတို့လှူဒန်းလိုက်တဲ့ဓမ္မဒါနကုသိုလ်ဟာဟေးတရားပွဲကြီးကျင်းပလို့အောင်မြင်သွားတာဒီအလွန်အဖို့တန်ပါလားဆိုတာမပေါ်သွားဘူးလားပေါ်ပါပါဗျာဒီတသင့်တက်ပြီးတော့တဲ့ဒီမေးခွန်းလေးရဲ့အဖြေကိုရလိုက်တဲ့အခါမှာနတ်သားလေးကသူ့တာဝန်ပေးထားတာဆိုတော့ဒုတိယမေးခွန်းပြဿနာကိုလည်းသိကျင်လို့မေးလိုက်တာကယတာအမြစီလေညာဘေယတာကမြတ်ဆုံးနီယတာအမြစီလေညာဘေယတာကမြတ်ဆုံးနီယတာအမြ
စီလေညာဘေရတာကမြတ်ဆုံးသည်မေးလိုက်ပါရာဂာညာစီလေညာဘေရတာကမြတ်ဆုံးသည်ရာဂာညာစီလေညာဘေရတာကမြတ်ဆုံးသည်ရာဂာညာစီလေညာဘေရတာကမြတ်ဆုံးသည်သုံးတော်ကြည့်တော်မူသောမြတ်စွာဘုရားလောကမှာအယတာတွေကလည်းအမျိုးမျိုးအများများအပြားပြားရှိနေသလိုကိုယ်တန်ရာကိုကြိုက်တဲ့အယတာတွေကိုအကောင်းဆုံးအမွန်ဆုံးအမြတ်ဆုံးဆိုပြီးတော့လည်းပဲတဲ့အငင်းပွားအငင်းတန်နေကြတယ်ဘုရားဒါကြောင့်မလို့ဒီပြဿနာကိုလည်းအရှင်ဘုရားကဖြေရှားပေးဖို့အတွက်လောကပေါ်များတဲ့အယတာတွေထဲမှာဘယ်အယတာဒီအမြတ်ဆုံးပါလဲဘုရားဒီတော့ဘုရားရှင်ကိုရောမြတ်ကြီးကသဗ္ဗရတ္တဓမ္မရတ္တောဇိနာတိလို့အဖြေပေးလိုက်တယ်ဒီအမေးရဲ့အဖြေကိုပြီးသွားတဲ့ဒီအဖြေကိုလည်းသူတော်စင်များရဲ့နားမှာနှလုံးသားထဲမှာဆွဲကျင်ပြီးတော့တဲ့ကိန်းသွားအောင်ပြီးရမယ်ဆိုရင်မြန်မာစီလေညာတရားရတာမြတ်ဆုံးသည်ရတာအမြတ်စီလေညာတရားရတာမြတ်ဆုံးသည်ဒီလိုက်ပါရတာအမြတ်စီလေညာတရားရတာမြတ်ဆုံးသည်ရတာအမြတ်စီလေညာတရားရတာမြတ်ဆုံးသည်ရာဂာညာစီလေညာတရားရတာမြတ်ဆုံးသည်သဂါရောနတ္တာတဲ့လောကမှာအယတာတွေဟာတဲ့အကောင်းအမွန်အသိဉာဏ်များကြပါလေအဲ့ဒီများမြောင်လာတဲ့အယတာတွေထဲမှာအကောင်းဆုံးအမွန်ဆုံးကိုပြောဆိုရင်တော့တရားအယတာအမြတ်ဆုံးတယ်ဘာရတာမြတ်ဆုံးတရားရတာပါဗျာဘုရားရှင်ကိုယ်တော်မြတ်ကြီးကသူဟောတဲ့တရားဇန်းတင်ပြောနေတယ်လို့တော့မထင်နဲ့ယနေ့တော်ရှင်များလေးတွေတဲ့တရားကိုတဏှိတခြားနာရတဲ့အခါမှာတရားအယတာရဲ့ကောင်းပုံကောင်းပြီးတွေသိမလာဘူးလားသိလာပါဘူးဗျာမိမိတို့အစားအသောက်စားရတယ်လို့မျိုးအယတာကိုတဲ့လျာနဲ့တွေ့တာဟုတ်သလားမဟုတ်ပါဘူးဗျာနားလေးနဲ့ကြားရင်ကနေပြီးတရားကောင်းလိုက်တာဆိုတဲ့ပီတိအယတာမျိုးမပေါ်ဘူးလားပေါ်ပါဘူးဗျာအဲ့ဒီအယတာဒီအမတန်အဖြစ်ကင်းနေမိမိတို့အာဟုတို့မကင်းလားကင်းနေလားအာဟုတို့ကင်းနေတဲ့အတွက်အဲ့ဒီအယတာကိုသုံးဆောင်နေတဲ့သူတော်စင်များမှာတဲ့အပယ်လေးပါလွတ်မလွတ်ဒါမြင်ရင်မိမိတို့တရားအယတာဘာကြောင့်ကောင်းတယ်လဲဆိုတာလေးကိုဆန်းစစ်နိုင်အောင်ကလောကမှာရှိနေကြတဲ့အယတာတွေတဲ့အချူအချင်းအငန်းအစအဖန်အခါအစရှိတဲ့ယတာတွေမရှိဘူးလားရှိပါဘူးဗျာအဲ့ဒီအယတာတွေထဲမှာယနေ့ဟောဒီတရားနာပရိသတ်ထဲမှာအချူကြိုက်တဲ့ပုဂ္ဂိုလ်ကမပါဘူးလားပါပါဗျာအစကြိုက်တဲ့ပုဂ္ဂိုလ်ကပါပါဗျာအငန်းကြိုက်တဲ့ပုဂ္ဂိုလ်ကပါပါဗျာအချင်းကြိုက်တဲ့ပုဂ္ဂိုလ်ကပါပါဗျာအဖန်အခါကြိုက်တဲ့ပုဂ္ဂိုလ်ကပါပါဗျာဒါကကြီးကောင်ဒီဘယ်ရတာကြိုက်မင်းနဲ့ဆက်လိုက်ပါအောင်တရားအဖြေတော့မပြရသေးဘူးနောက်ကဓမ္မတွေကကိုကြိုက်တဲ့အရာဓာလေးတွေမရှိဘူးလားရှိပါတယ်ဗျာအဲ့တော့မိမိတို့ကြိုက်တဲ့အရာဓာတွေကိုပြန်ကြည့်တဲ့အခါမှာအချိုးကြိုက်တဲ့ပုဂ္ဂိုလ်ကလည်းရွရွအချိုးကိုစားရမှအချင်းကြိုက်တဲ့ပုဂ္ဂိုလ်ကလည်းသူများတည်ကြလောက်အောင်ကိုရှိတာစားပြတယ်အချက်ကြတဲ့ပုဂ္ဂိုလ်ကလည်းလက်ဒီမှာရက်တောက်နေအောင်ရေပြီးတွေနေဖတ်ပြီးတော့လည်းတရှိရှိတစ်ချက်ချင်းနဲ့မစားဘူးလားမှန်ပါဗျာကိုကြိုက်တဲ့အရာဓာကိုစားတာပေါ့နော်မှန်ပါဗျာဒါမြင်ရင်အချင်းကြိုက်တဲ့ပုဂ္ဂိုလ်ကလည်းအချင်းရတာအကောင်းဆုံးလို့သူမပြောဘူးလားပြောပါဗျာအချက်ကြတဲ့ပုဂ္ဂိုလ်ကလည်းအဆက်ရတာအကောင်းဆုံးလို့မပြောမှလားပြောမှလားမှန်ပါဗျာကဲမိမိတို့စားနေကြတဲ့အကောင်းဆုံးဆိုတဲ့အရာဓာတွေဒီဘလောက်ထိအောင်ကောင်းတယ်ဆိုတာကိုသိသိချင်ပါတယ်ဒါလေးသိမှလည်းပဲဩငါတို့ကောင်းတဲ့အရာဓာဟာပြင်ငိမ့်မှလားလို့ကိုယ့်ကိုယ်ကိုသိမှမှာပေါ့နော်မှန်ပါဗျာမိမိတို့အပီးကိုကြိုက်တဲ့ရတာလေးတွေမရှိဘူးလားရှိပါတယ်ဗျာကဲဒီတော့သစ္စုတ်ကနေ့ကျမှရှိနေကြတဲ့တူတူငန်းငန်းအလုံးဒီခန္ဓာပဏ္ဏပါယမှန်ပါဗျာပြောကြည့်အောင်ဝိညာဉ်နာယုကာလယေနပါဒဝိနာပါဗျာတရားနာပရိသတ်ဒီအလုံးမှာကြီးကြီးငယ်ငယ်ရွရွလတ်လတ်ဒီခန္ဓာ၅ပါးရကြတယ်
အဲဒီခန္ဓာ၅ပါးရတဲ့တဲမှာသနာယရဏဆိုတဲ့မျက်စိနာနာလေးဟာကိုယ်စိတ်ဆိုတဲ့6ပါးသောတရားမရှိဘူးလားရှိပါရဲ့ဗျာကြွယ်ပြီးတော့အယတာအကြောင်းကိုပြောမယ်ဆိုတော့လျှာပေါ့နော်မှန်ပါဗျာအဲ့ဒီလျှာကိုယ်ပတ်သက်မှာမပါဘူးလားပါပါရဲ့ဗျာကဲလျှာလေးပါတဲ့အခါမှာအကျိုးအချင်းအငံအဆက်အဖန်ခါဆိုတဲ့အယတာလေးတွေကိုလျှာပေါ်မှာမတင်ရဘူးလားတင်ရပါဘူးဗျာအချိုးကြိုက်တဲ့ပုဂ္ဂိုလ်ကအချိုးရတာလေးကိုလျှာပေါ်တင်လိုက်ရင်နဲ့မကောင်းဘူးလားကောင်းလားကောင်းပါတယ်ဗျာကောင်းတာကဒုက္ခဝေဒနာနော်ဒါမြင်ရင်မိမိတို့ကအချိုးလေးကြိုက်လို့အချိုးကိုလျှာပေါ်တင်လိုက်တယ်တင်လိုက်တဲ့အခါမှာကောင်းလိုက်တာဆိုတော့ဒုက္ခဝေဒနာမပေါ်ဘူးလားပေါ်ပါတယ်ဗျာဒါမြင်ဒုက္ခဝေဒနာကောင်းတဲ့နောက်မှာတဲ့ဒီအချိုးရတာကိုကြိုက်တဲ့ပုဂ္ဂိုလ်ဒီအချိုးကိုမနစ်သက်ဘူးလားနစ်သက်ပါဗျာနစ်သက်တာကသနာပါဗျာဒါမြင်နစ်သက်ရုံနစ်သက်တာလားဆွဲဆွဲလန်းလန်းဖြစ်တာလားဆွဲဆွဲလန်းလန်းဖြစ်တာပါဗျာအဲ့တော့အငမ်းမရတဲ့မိမိကမစားဘူးလားစားပါဗျာကံကောမမြောက်ဘူးလားဟုတ်ပါဗျာကဲနှစ်အကွက်ကကြီးမိမိတို့ကပစ္စုပ္ပန်မှလျာလေးရှိတော့အယတာတင်လိုက်တယ်ကောင်းလိုက်တာဆိုတဲ့ဒုက္ခဝေဒနာနောက်မှာတဲ့စိတ်လာကြည့်ရဆိုတဲ့တဏှာစိတ်လာမတက်ချင်မှုတွေအားကြီးလာတဲ့ဥပါဒံအငမ်းမရစားနေတာကကံတဏှာဥပါဒံကံမလားဘူးလားမှန်ပါဗျာအဲ့ဒါလို့စားရင်နဲ့အချိုးကြိုက်လို့အချိုးစားရင်နဲ့ရှားဆိုသိသွားရင်စိတ်လာကြည့်ရဆိုရဲ့တဏှာအုပ်ချုပ်မှုအောက်မှာတဲ့ပို့ရဲ့ဇာတိမရောက်ဘူးလားမှန်ပါဗျာဒါမြင်ရင်နဲ့သူဒီစိတ်လာကြည့်ရလို့စားနေတာကတခြားလားလောဘတရားလားလောဘတရားပါဗျာလောဘအုပ်ချုပ်လောဘချမ်းရန်လောဘဥစီပြီးအသားလေးလွန်ပြီးစိတ်လေးခင်းပြီးတော့သိသွားတော့ကမ္မဘဝပစ္စယဇာတိဆိုပြီးလောဘကပို့လိုက်တဲ့ဇာတိရောက်မရောက်ရောက်ပါပါဗျာကဲလောဘနဲ့သိရင်တခြားလားပြိတ္တာလားပြိတ္တာပါဗျာဆိုလောဘနဲ့သိပြိတ္တာပြေရောက်လေညာသည်သာရောက်ပါတမ်းမြင့်မိမိကြိုက်တဲ့အချိုရတာကကိုယ့်ကိုယ်တဲ့ကြိုက်လာဒီရဲ့ဆိုပြီးစားလိုက်တာသွားတာပိုးစားသွားလိမ့်မယ်တဲ့မလျှော့ဘူးလျှော့လားမလျှော့ပါဘူးစိတ်လုံးနဲ့စားတာလေမှန်ပါဗျာအဲ့တော့ဘလောက်တော့အရသာရှိလဲပြီးတော့ငိမ့်ငနေနဲ့ကျွံကြတော့တာအပင်လေးပုံရောက်သွားတယ်ဘယ်ရောက်သွားဒါမြင့်ဒီအရသာမကောင်းဘူးလားကောင်းလိုက်တာငိမ့်ငနေနဲ့အောက်ရောက်သွားပြီဒါမိမိတို့မှာတဲ့လျှာပေါ်ကိုတဲ့စက်တွေစိတ်တဲ့ပုဂ္ဂိုလ်ကအဆက်မတင်နိုင်ဘူးလားဘလောက်တော့ဆက်လဲမေးရင်တဲ့ရှိရှိနဲ့ကိုနေတာမိမိသမင်းနဲ့မြန်ရုပ်ပြီးလို့မလို့တွေကိုလက်ပြီးမှရင်းနေအောင်လို့ကိုကမနေဘူးလားစားလိုက်တာများချီးပေါက်ကြပြီးရှိရှိနဲ့ကဲအဲ့ဒီချိန်ကမှဒုက္ခဝေဒနာကြောင့်ဒီဘက်ကလေတဲ့စိတ်လာကြည့်ရဆိုရင်အနာမလာဘူးလားလာပါရဲ့ဗျာဘယ်နှမဥပါဒံကမလိုက်ဘူးလားလိုက်ပါရဲ့ဗျာအငမ်းမရချီးပေါက်ကြအောင်ကမစားဘူးလားစားပါရဲ့ဗျာသူများကိုယ်တော်ပြောင်းစားတာနော်မှန်ပါဗျာအဲ့တော့အဲ့လောက်စိတ်လာကြည့်ရသူစားနေတဲ့အဆက်ကြိတ်တဲ့ပုဂ္ဂိုလ်လည်းပဲတဲ့စားရင်နေတဲ့သေသွားခဲ့ရင်တခြားအုပ်ချုပ်မှလားတဏှာအုပ်ချုပ်မှလားတဏှာအုပ်ချုပ်ပါဗျာတဏှာအုပ်ချုပ်တဲ့အောက်မှာသေသွားတဲ့ပုဂ္ဂိုလ်ဒီတဲ့ကာမဘဝပစ္စယဘာဇာတိအပေဇာတိပါဗျာဒါအပေလေးပုံဇာတိမကြဘူးလားကြပါပါဗျာဒါမြင်အဆက်ကြိတ်တဲ့အရသာကလည်းဘယ်ပို့ဘယ်လေးကိုပို့တာပါဗျာဟိုကောင်းတော့တယ်မြင်နဲ့နော်သိမဲ့တာမဟုတ်ဘူးလားကိုကြိုက်တဲ့အရာဓာတ်လေးကိုပုံဖော်နေတာနော်အခြေကြိုက်တဲ့ပုဂ္ဂိုလ်လည်းပဲအခြေစားရင်းနဲ့အပေလေးပုံကြမှာပဲအဆက်ကြိုက်တဲ့ပုဂ္ဂိုလ်လည်းအဆက်ကိုငမ်းမရစားရင်းနဲ့လေးပုံပါပဲဘယ်ဟာကြိုက်ငမ်းရစမ်းစားတော့ပေါ့နော်ဒါဆိုရင်အကုန်ကြက်တာပါလေအဆက်ကြရင်လည်းပဲအဆက်ကဘယ်ကုန်များပို့လဲပြီးတော့အပေလေးကိုအချိုကြိုက်ကြတော့လေအချိုကဘယ်ပို့လဲအမြင့်ဒီထဲမှာတဲ့အချင်းကြိုက်တဲ့ပုဂ္ဂိုလ်မရှိဘူးလားရှိပါရဲ့ဗျာဟိုတရားပေါ်တင်ပြီးတော့မြန်တရေတများများနဲ့သူများကိုတောင်မှတရေကြလောက်အောင်ကိုပြောင်းစားတဲ့ပုဂ္ဂိုလ်မရှိဘူးလားရှိပါရဲ့ဗျာအချင်းကြိုက်ပြန်တော့လေတဲ့အချင်းကြိုက်တဲ့ပုဂ္ဂိုလ်ကတဏှာမလာရဘူးလားစိတ်လာကြည့်ရဆိုတော့လေဥပါဒံတရေတများများကြအောင်စားနေတာကသမ္မာဘဝသေစရာသာတိပါဗျာဘယ်ရောက်ပြန်ပြီအဖေလေးကိုရောက်ကြပါဗျာဘယ်အော်မိမိတို့ကြိုက်တဲ့အရသာဒီတဲ့အချင်းကြိုက်တော့လေအပေလေးပုံပါလားအဆက်ကြိုက်တော့လေ
စားရင်နဲ့သဘောနဲ့သိရင်တောက်ကြမကောင်းဘူးလားကောင်းပါဗျာဩသိခမတပိတ်တို့တော့ရပါတော့မလားရပါဘူးဗျာကိုကြိုက်တဲ့အရာကပေါ်သွားပြီနော်မှန်ပါဗျာဒီထဲမှာအချင်းကြိုက်တဲ့ပုဂ္ဂိုလ်ပါပြီလားပါပါတယ်ဗျာအဆက်တဲ့ပုဂ္ဂိုလ်ရောပါပြီပါလေဗျာအထူးကြိုက်တဲ့ပုဂ္ဂိုလ်ရောပါပြီပါလေဗျာစိတ်လာကြည့်ဆိုစားအောင်မလားပါပါဗျာမစားတော့ဘူးပေါ့နော်ဒါနဲ့ဘာသာကြမလဲဒီရတာကလည်းလို့ရှိသေးလားစိတ်လာကြည့်ဆိုစားနေတဲ့များတော့တော်တော်များရဲ့တန်တမှာအပေလေးပုံကြလောက်အောင်ကိုအကောင်းလွန်သွားတဲ့အတွက်ကြောင့်မလို့တဲ့မနစ်နာဘူးလားနစ်နာပါလေဗျာမတူတော့ကတော့စားကြပေါ့နော်ပြီးတဲ့အချိန်ကစပြီးတော့တဲ့ဒီလိုမစားတဲ့ပုဂ္ဂိုလ်စားတရားအရတာနဲ့စားဘာနဲ့စားရမှာအခုတော်ရှင်များကိုတဲ့လျှာပေါ်မှာတင်လိုက်ရင်ခြူတာပေါ်ရင်ဘာတရားယုတ်တရားပါဗျာရှင်နာပေါ်ရင်ယုတ်တရားပါဗျာသတ္တာပေါ်ရင်ယုတ်တရားပါဗျာဉာဏ်နာပေါ်ရင်ယုတ်တရားပါဗျာယုတ်တရားဆိုတာတခြားလားအစုကံလားအစုကံပါဗျာခြူတာပေါ်လဲယုတ်ဖြစ်ပြရှိလို့မတင်ဘူးလားတင်ပါတယ်ဗျာဉာဏ်နာပေါ်လဲယုတ်ဖြစ်ပြရှိလို့မတင်ဘူးလားတင်ပါတယ်ဗျာဒါဟာလျှာပေါ်မှာပေါ်တိုင်းခြူတာပေါ်လဲသိလိုက်ပါဉာဏ်နာပေါ်လဲသိလိုက်ပါသတ္တာပေါ်လဲသိလိုက်ပါဒါယုတ်တရားအစုကံဉာဏ်လေးနဲ့ကြည့်ရင်နဲ့ခြူတဲ့ရတာလေဖြစ်ပြီးတော့ပြည့်တယ်ဉာဏ်နဲ့ရတာလေပြည့်ပါပါဗျာစက်တဲ့ရတာလေပြည့်ပါပါဗျာဖြစ်ပြကဘာသစ္စာဒုက္ခသစ္စာပါဗျာမြင်ပြီးတဲ့ဉာဏ်ကမဂ္ဂသစ္စာပါဗျာစိတ်လာပြည့်တဲ့တဏှာလာသေးလားလာနိုင်ပါဗျာတဏှာသိမသိသိပါရဲ့ဗျာတဏှာမသိရင်ဥပါဒံကိုပေါ်မလားပေါ်နိုင်ပါဗျာကဲတန်လေးဆိုတဲ့တဏှာဥစ္စာမှုအောက်ကမလွတ်သွားဘူးလားလွတ်ပါပါဗျာတဏှာဥပါဒံကံပြီးသွားတဲ့အတွက်သမုဒယသစ္စာသိမသိသိပါရဲ့ဗျာအပေလေးကမှကောမလွတ်ဘူးလားလွတ်ပါရဲ့ဗျာဒုက္ခသိတဲ့နိဗ္ဗာန်ကောမရဘူးလားရပါရဲ့ဗျာဒါအရတာတရားရပါပါဒါကြောင့်တရားရတာကောင်းတယ်ဆိုပေါ်သွားပြီနော်မိမိတို့တရားအရတာနဲ့စားလို့ကိုမရဘူးလားပေါ်လာတဲ့အရတာတွေဘာအရတာပဲပေါ်ပေါ်တဲ့ဉာဏ်ကြီးနဲ့သာစောင့်ကြည့်လိုက်ပါကဲယနေ့တော်ရှင်များသည်တနေ့တနေ့အစားတောက်တွေစားကြတာဝတ်သားဟင်းကြီးကြက်သားဟင်းကြီးမစားကြဘူးလားပါပါလေဗျာကဲဝတ်သားကြတဲ့ပုဂ္ဂိုလ်မပါဘူးလားပါပါလေဗျာကြက်သားကြတဲ့ပုဂ္ဂိုလ်ကောပါပါလေဗျာပါတာပဲယနေ့တော်ရှင်များသည်ဝတ်သားစားတယ်ကြက်သားစားတယ်မရှိဘူးလားရှိပါရဲ့ဗျာဒါမြင်ဝတ်သားကြိုက်တဲ့ပုဂ္ဂိုလ်နဲ့ကြက်သားကြိုက်တဲ့ပုဂ္ဂိုလ်ဒီဝတ်သားကြိုက်တော့ဝတ်သားမစားဘူးလားပါပါရဲ့ဗျာကြက်သားကြိုက်တော့ကြက်သားမစားဘူးလားပါပါရဲ့ဗျာဒါမြင်ဝတ်သားစားတာလားအရသာစားတာလားရတာပါဗျာကြက်သားစားတာလားအရသာစားတာလားရတာပါဗျာဟုတ်လို့လားဟုတ်ပါဘူးတော်စင်မြအရသာစားတာဆိုဝတ်သားကြီးဝါနေလားတမျိုးမျိုးနဲ့ဝတ်သားကြီးကိုကြည့်ပြီးတော့စားလိုက်ကြတာကြက်သားကြီးကိုကြည့်ပြီးစားလိုက်ကြတာဒါစားတာလေကြက်သားစားတာလားရတာစားတာလားဟုတ်လို့လားဟုတ်ပါလို့အရတာစားတာဆိုရင်ဘာပဲစားတာစားရင်မရဘူးလားအခုဘာစားကြလဲဝတ်သားစားတာပါကြက်သားစားတာလားကြက်သားစားတာလားရတာစားတာလားကြက်သားစားတာလားရတာစားတာလားဘာစားလို့စားမှမသိဘူးလားအဲ့ဒါမှမိမိတို့ကပုံပရဏီပေါ်လိုက်ပြီးတော့ဝက်သားတို့ကြက်သားတို့မခွဲထားဘူးလားခွဲထားပါဘူးဗျာကဲဝက်သားကိုလေတဲ့အာယုံကြည့်လိုက်တဲ့သူ့သဘောလေးကတဲ့ကိုကြိုက်တာကအစိမ့်ဆိုတဲ့အစိမ့်ပေါ့အိမ်ဆိုတဲ့အိမ်ပေါ့အစားလားအရတာလားရတာပါဗျာကြက်သားကလည်းတဲ့အထေတန်တန်ပုံဝနမိတ်နဲ့ပါတဲ့သူ့ရဲ့တန်တန်မှာရှိတဲ့သဘောတရားကိုဘလောက်ပဲဝါဝါတဲ့အရသာကိုသာစားမိကြတာဘာကိုစားမိကြလဲအရသာမကောင်းရင်ဘယ်သူဝါမလို့တမင်ကြက်တရေကြီးကိုအထောက်ခံပြီးဝါစမ်းဝါပါဘူးဗျာဝက်ထောက်ကြီးဝါစမ်းဝါပါဘူးဗျာတမင်ဝက်သားစားတာဆိုရင်ဝက်ခွာရီဝါပါလားဝါလားဝက်သားစားတာလေသားစားတာတော့အရသာစားတာကြက်သားစားတာဆိုရင်တကယ်လို့အရသာမဟုတ်ဘူးဆိုရင်ဘယ်လိုကျင်းကြက်ထောက်လေးတွေကခြေသေးကုန်ကြီးစားတာလားမစားဘူးလားစားတာတော့တမ်းရင်မိမိတို့တဲ့အဲ့ဒီလိုအရသာကိုစားတယ်ဆိုတော့ဝက်သားအရသာကြက်သားအရသာတမ်းရင်အပေကိုချတော့ဝက်သားကချတာလားအရသာကချတာလားရတာပါဘယ်လားချရတာပါစားတယ်ဒီကစားမယ်သူဘယ်လားချရတာပါဟုတ်လားဟုတ်ပါဘူး
ဒါလည်းမသိဘူးပေါ့နော်အဲ့တော့တရားနာရတဲ့ကြည့်ကြည့်ဘလောက်များလဲဆိုတော့ပေါ်တာပဲမိမိတို့ဝတ်သားကိုစားတယ်ဆိုရင်အရသာစားလိုက်တာပဲကျက်သားကိုစားတယ်ဆိုရင်အရသာကိုစားတာပဲဘို့တော့ဝတ်သားနဲ့အရသာကျက်သားနဲ့အရသာဘယ်ဟာအပေချလဲနေတော့တဲ့ဝတ်သားကလည်းအပင်မချဘူးမချပါဘူးဝတ်သားကလည်းအပင်မချဘူးကျက်သားကလည်းအပင်မချဘူးအရသာကလည်းအပင်မချဘူးမိမိတို့ကစိတ်ရကြည့်ရဆိုတဲ့ခဏကအပေချတာဘယ်ကပေချတာစိတ်ရကြည့်ဆိုတာတဏှာကအပေချနေတာဘယ်ကပေချတာတဏှာပေချတာတမီးမိမိတို့ကဝတ်သားကိုစားတယ်အရသာလေးပေါ်လာတယ်ဖြစ်ပြည့်ရှိရင်တဏှာလာမလားလာပါဘူးဗျာကျက်သားကိုစားတယ်အရသာလေးပေါ်လာတယ်ဖြစ်ပြည့်ရှိရင်တဏှာလာမလားလာပါဘူးဗျာတမီးမိမိတို့ကဝတ်သားကိုစားတယ်အရသာလေးခံပြီးကြိုက်တယ်ဆိုတဏှာလာတာပဲကျက်သားကိုစားတယ်ရတာလေးခံပြီးကြိုက်တယ်ဆိုရင်တဏှာလာပါဘူးတမီးဝတ်သားကျက်သားအရသာတွေကတင်မချပါမိမိတို့တဲ့ကိုကြိုက်တယ်ဆိုတဲ့တဏှာကိုမသိသိနိုင်လို့အပေချနေတာဒါကြောင့်တရားအရသာလေးနဲ့သုံးဆောင်ရင်ကျက်သားပဲစားစားဝတ်သားပဲစားစားကြိုက်တာစားပေါ်တဲ့အရသာသိမ့်တယ်ရုပ်တရားဤလေတယ်ရုပ်တရားဆိုလေတယ်ရုပ်တရားပါနာလေတယ်ရုပ်တရားပါတရားပေါ်တင်ဒီရုပ်တရားမပြဘူးလားပြပါလေဗျာအကြောင်းရှိလို့ပေါ်လာတဲ့ရုပ်တရားတွေအကြောင်းကုန်တော့ပြတ်မပြဲပြတ်ပါလေဗျာအဲ့ဒီဖြစ်ပြပါဒုက္ခဒုက္ခသစ္စာပါဗျာမြင်ပြီးတဲ့ဉာဏ်ကမဂ္ဂသစ္စာပါဗျာသမင်းပြတ်သားအကောင်လိုက်တဲ့စားမလားဝတ်သားအကောင်လိုက်တဲ့စားမလားတဲ့အပေကြအောင်မလားမကြနိုင်ပါဘူးဗျာဒါရတာခံစားတာဖြစ်ဖြစ်ရတာတရားရတာခံစားနေတာတရားရတာကအပင်မလို့လားလွတ်လားလွတ်ပါလေဗျာယနေ့တော်စင်များတရားနာရတယ်ဆိုတာငါတို့ဒီအတိတွေကိန်းအောင်လို့ကိုနားရကြပါလားဒီအတိကိန်းပြီးဆိုရင်ယနေ့တော်စင်များအလူစင်များလူတန်းနဲ့အာဟာရတွေကိုနေ့စဉ်သုံးဆောင်တော့တော်စင်များပြအပြည့်ရှိအောင်ဆိုပြီးတော့ဒုံလေးတိုင်းနာလက်လေးဆိုတာကိုစမသိခိုင်းဘူးလားသိခိုင်းပါလေဗျာဒီပြီးနေတဲ့အချိန်ကမှတဲ့လောဘဖြစ်ပြီလားဖြစ်တော့ပါဗျာဒေါသဖြစ်အောင်မလားဖြစ်တော့ပါဗျာမောဟဖြစ်အောင်မလားဖြစ်တော့ပါဗျာကိလေသာသိမသိသိပါဗျာသိရင်အပယ်လေးပါလွတ်မလွတ်လွတ်ပါဗျာဒါတော့မစားရသေးဘူးဇုံတိုင်းလာလေးသိုံနဲ့သိကြည့်တယ်နော်မှန်ပါဗျာအဲ့တော့ဇုံတိုင်းနဲ့ဟင်းခတ်တဲ့အဲ့ဒီဟင်းလေးနဲ့သမင်းလေးနေတယ်ဒီအတိလေးတွေသိတာပဲခတ်ယူလာတဲ့ပတတ်သေးဖဲ့တယ်ပေါ်လာတယ်အရသာပေါ်ရင်ပေါ်မှန်းပြီးဝါရင်ဝါမှန်းပြီးညွညွမှန်းပြီးတော့မတင်သေးဘူးလားသိပါဗျာအဲ့ဒီလိုတတိတိတိသိနေတာဒီဒါရတာစားနေတာမိမိတို့တရားနာနေတာလေတရားရတာစားနေတာတရားသာတွေဖတ်နေတယ်ဆိုတာလေတရားရတာစားနေအဲ့စားနေတဲ့အချိန်ကမှတဲ့ကိလေသာအလိုသေးတွေမလားအကုသိုလ်တရားတွေဝင်ခွင့်မရတဲ့အတွက်အပယ်လေးပါးကမလွတ်ဘူးလားလွတ်ပါဗျာမိမိတို့တက်လာပါတယ်ဆိုတော့အခြေချင်းငံဆက်တွေစားတာကအပယ်လေးပါးရောက်မရောက်ဟုတ်ပါဗျာဒါကြောင့်အပယ်လေးပါးကြတဲ့တဲ့အရသာနဲ့အပယ်လေးပါးလွတ်တဲ့အရသာဘယ်ဟာကောင်းအပယ်လေးပါးလွတ်တဲ့အရသာကောင်းပါလေဗျာဘယ်ဟာကောင်းအပယ်လေးပါးလွတ်တဲ့အရသာကောင်းပါလေဆံဘယ်ဟာစားကြတရားရတာကိုစားပါတရားရတာကိုစားနေဒီဘက်မှာကတဲ့ပရောဇဉ်များစိတ်ရကြည့်ရဲဆိုတော့ဝတ်သားစီပြန်တစ်ခွက်ထားနေဒီဘက်မှာကဝတ်သားစီပြန်တစ်ခွက်ထားနေဒီဘက်ကတဲ့တရားကိုယ်ကြီးတစ်ခုထားနေပရောဇဉ်များဘယ်ဟာလက်တက်တက်နဲ့ယူမလို့ဒီမှာနော်မိမိတို့စိတ်ဓာတ်ကဝတ်သားစီပြန်ဒီဘက်ကတစ်ခွဲဒီရှိလို့ဤနာဒီဘက်ကတရားကိုယ်ကြီးတစ်ခွဲဘယ်ဟာကိုယူမယ်အနက်ခံမယ်ပေါ့ဟုတ်ပါမလားဘုန်းကြီးယူခိုင်းနှစ်ခုတလုံးယူမှာပဲဝတ်သားဆိုင်ရင်တရားကိုလေးနာလိုက်ရင်အတိမသိဘူးလားသိပါဘူးအဲ့ဒီတရားကိုလေးဒီကယူမယ်တဲ့အနက်ခံတယ်ဖြစ်ပါမလားဖြစ်ပါဘူးအာဟာရမရှိဘူးဆိုရင်ဒီပါလိမ့်မယ်ဒါမြင့်ဒီဝနာလေးစားရင်လည်းဟောဒီတရားကိုလေးနာရင်စားပုံစားမှုလေးကိုသိမတင်သွားဘူးလားသိပါပါဘုရားတင်သွားရင်လည်းအာဟာရလေးစားရင်နဲ့ဖြစ်ပြည့်စုံရင်စားရင်ဝရဲတရားလေးတွေရတယ်မကောင်းဘူးလားကောင်းပါဘူးဒါယူကြမယ်အခုတွေးတော့ပါဒါတော့ဆက်ပြီနော်အဲ့တော့ပါဠိနာဆိုတဲ့တရားပေါ်မှာတော်စင်များကအရသာလေးသင်ပြီးတော့ကြည့်ကိုကြိုက်တဲ့အရသာကိုစားပြန်တော့လေအပယ်လေးပုံပါလားတရားရတာကိုစားတော့အပယ်လေးပုံပါလေလွတ်
ဒုက္ခတိနဲ့နိဗ္ဗာန်ကိုတော့ရောက်နိုင်ပါလားဆိုတဲ့တရားအရသာလေးမကောင်းတော့ဘူးလားကောင်းပါပါဗျာအဲ့ဒါလို့တရားအရသာကောင်းတာကိုလည်းသိအောင်ငါပါအလူခံရမယ်တရားလူခံပါပါဗျာဒါကြောင့်တရားလူဒီတခြားလားအမြတ်ဆုံးလားအမြတ်ဆုံးပါဗျာယနေ့တော်ရှင်မြတ်ကအခုလိုတဲ့တရားဓမ္မတွေကျေးဇူးသင်ကြားအားထုတ်ကြတဲ့ယောဂီတော်ရှင်တွေတရားဟောပြတဲ့ပုဂ္ဂိုလ်တွေကိုအာဟာရဒါနတွေကိုလုပ်ကြတယ်အာယုံဇာနေလူကြနေဇာနေလူကြအာဟာရတွေပြည့်ဝတွေပြကြမလို့တဲ့တရားတွေဟောပြောပြီးတော့တဲ့သိသိနိုင်နေတရားအလူကံတဲ့ပုဂ္ဂိုလ်တွေကလည်းတဲ့အချိန်တိုင်းချိန်တိုင်းနာကြားပြီးတော့တရားသူတွေကိုကျင့်အောင်ကြိုးစားနိုင်တယ်အဲ့ဒီလိုလုပ်နေခြင်းအပြင်တဲ့ဒီတရားပွဲကြီးဟာအောင်မြင်စွာနဲ့ယနေ့9ရက်မတိုင်တယ်ဘူးလားတိုင်ခဲ့ပါလို့ဗျာဒါကြောင့်မလို့အာယုံကြံလူကြတဲ့အလူရှင်တွေလူကြံလူကြတဲ့လူရှင်တွေအာဟာရလူကြံကြတဲ့လူရှင်တွေချော်ရည်လူကြံကြတဲ့လူရှင်တွေမန္တမြတ်ဒီတရားပွဲကြီးကိုအောင်မြင်အောင်လို့အစအဆုံးတန့်ပိုးပြီးတော့ကုညီပေးတဲ့အတွက်ကြောင့်မလို့သူတို့လည်းဗာအလူလူတာတရားလူလူလာပါပဲဗျာဒါကြောင့်မလို့တခြားလားအမြတ်ဆုံးလားအမြတ်ဆုံးပါဗျာအာရကိုလူတိုင်းနဲ့ဆိုရင်တရားလေးနဲ့ရှင်ပြီးသုံးဆောင်တယ်တရားရတာကိုသုံးဆောင်ပြီးတာမဖြစ်ဘူးလားဖြစ်ပါရဲ့ဗျာဒါကြောင့်ယနေ့တော်ရှင်များအာဟာရကိုစားတတ်ပြီလားစားပါပါဗျာအရသာကိုခံတတ်ပြီလားခံတတ်ပါဗျာအခြေတိုက်တဲ့ပုဂ္ဂိုလ်လည်းမသားနိုင်ဘူးစားအဆက်ကြတဲ့ပုဂ္ဂိုလ်လည်းမသားနိုင်ဘူးစားလောဘမရှိအောင်ကြိုးစားပါသာမဖြစ်အောင်လောဘမရှိအောင်ကြိုးစားပါပါဗျာကျေယနေ့တော်ရှင်များမီးလွတ်စားရဆိုတာမရှိဘူးလားရှိပါတယ်ဗျာမီးလွတ်ဆိုတာကမီးဘူကမီးနဲ့မချက်တဲ့အရာမျိုးကိုမီးလို့မထင်ဘူးလားထင်ပါရဲ့ဗျာအဲ့ဒီလိုလေတဲ့မိမိတို့ကသိနေကြတယ်မီးနဲ့မချက်တဲ့အရာကိုစားရင်ဒါမီးလို့ပေါ့မီးလို့ကျင့်နေဆိုပြီးတော့လည်းကျင့်ကြပါတယ်အဲ့တော့မီးလို့ကိုစားခြင်းအပြင်လက်မလွတ်ကိုသိရအောင်မီးလို့စားတဲ့ပုဂ္ဂိုလ်တွေပါပြီလားပါပါဘူးဗျာဒီနေ့ပုဂ္ဂိုလ်တွေကပါတယ်လို့ပေါ့နော်မီးလို့ကိုစားပြီလားစားပါဘူးဗျာမီးလို့ကိုစားတယ်ဆိုတာမီးနဲ့မချက်တဲ့အရာမျိုးကိုစားကြတာပေါ့အဲ့တော့မီးလို့စားတဲ့နေရာမှာမီးလို့မလို့ဆိုတာကိုဘုရားရှင်ရဲ့တော်တော်နဲ့သိရအောင်ဆိုတော့လျှာပေါ်မှာအရသာကတော့သင်ရမှာကြီးတယ်မတင်ရဘူးလားတင်ရပါပါဗျာလျှာပေါ်မှာအရသာတင်နေဆိုတော့မိဘကချက်တယ်ရှင်းတွေကိုကိုကနေမစားဘဲနဲ့မိဘနဲ့မချက်တယ်တဲ့ရှင်းပြီးနှီးရလေးတွေအပြီးအနံလေးတွေကိုတဲ့စားမယ်စားတဲ့အခါကျတော့ကိုမကြိုက်တာစားမလားကိုကြိုက်တာစားမလားကိုကြိုက်တာစားပါပါဗျာဒါနဲ့ကိုကြိုက်တဲ့အပြီးနံလေးတွေကိုတဲ့လာပြီးတော့လူရင်းကပ်ရင်းသဘောကျမကျကျပါရဲ့ဗျာသဘောကျတဲ့အတွက်ကြောင့်မို့သူ့တန်တန်မှာကိုလူချင်းနဲ့အပြီးလေးကိုလတ်ကပ်ပြီးဆိုရင်ဒုက္ခဝေဒနာလေးကြပြီးဒီဘက်မှာကကြိုက်တဲ့အတွက်တဏှာမလာဘူးလားမှန်ပါရဲ့ဗျာဒီချိန်ကမှသူကြိုက်တာလေးစားရတော့လောဘမီးလောင်မလားမှန်ပါရဲ့ဗျာကဲကိုကတော့တဲ့မိလို့စားပါတယ်တဲ့ကိုကအဲ့ဒီအပြီးအမှန်ကိုမကြိုက်ဘူးကိုကလည်းမရတော့သူမကြိုက်တဲ့အပြီးအမှန်ကိုလာပြီးတော့လူနေကပ်နေအဲ့ဒီချိန်ကမှသူ့ရင်ထဲမှာပြန်ကြည့်တော့ကျေနပ်လားမကျေနပ်လားကျေနပ်ပါဘူးဗျာမကျေနပ်တော့ဒုက္ခဝေဒနာကပြပြီးနှိမ့်ဆက်ပြီးဒါကြောင့်မို့မကျေမချမ်းစားနေတော့တဲ့ဒေါသနဲ့မလာဘူးလားမှန်ပါဗျာဒါနဲ့မကြိုက်တာစားတော့လေသူ့ကျင်နဲ့ဗာမီလောင်ဒေါသမီလောင်ပါဗျာကြိုက်တာစားတော့လေဗာမီလောင်ဒေါသမီလောင်ပါဗျာလောဘမီလောင်နဲ့ဒေါသမီလောင်နဲ့ပြောတော့မီလို့ပြောတော့မီလို့ပါဗျာစားနေတာကမီလောင်နေတယ်နော်ပြောတော့မီလို့ပါမီးဘောကမီးနဲ့မချက်ကကိုမီးလို့ပြောတယ်နဲ့စမ်းနေတာကလောဘမီးလောင်ဒေါသမီးလောင်မသိသေးဘူးကြတော့လေမောဟမီးလောင်ဒါမျိုးမီးလောင်လေးစမ်းနေတာလေးလွတ်ပါမလားလွတ်ပါပါဗျာအဲ့ဒီစမ်းနေပြီတဲ့မီးမလွတ်တဲ့အတွက်ကြောင့်မလို့တဲ့လောဘနဲ့ပြီးတော့ပြေတာဒေါသနဲ့ပြီးတော့ငရဲမောဟနဲ့ပြီးတော့တိဋ္ဌံဖို့သိစရာမကောင်းဘူးလားကောင်းပါပါဗျာပြောတော့မီးလွတ်တယ်နော်ဟုတ်ပါဗျာဒါကြောင့်မီးလွတ်စားခြင်းနဲ့ဆိုအခုပြင်ပေးလိုက်ပြီးလောဘမီးလွတ်အောင်စားဒေါသမီးလွတ်အောင်စားမောဟမီးလွတ်အောင်စားအဲ့လိုစားမယ်ဆိုရင်ပေါ်လာတဲ့ဟောဒီစားနေတဲ့သဘောတရားလေးမှာဝါရင်ဝါမှန်ပြီအကြတာပေါ်ရင်ပေါ်မှန်ပြီညိုရင်ညိုမှန်ပြီအဲ့ဒီလိုဆိုရင်ပေါ်လာတဲ့ရုပ်တရားလေးတွေစားပြီးစိတ်လေးတွေဒီတဲ့ရုပ်ဉာဏ်တရားဖြစ်လိုက်ပြက်လိုက်ဖြစ်လိုက်နဲ့ဉာဏ်ကကြည့်လိုက်တဲ့အခါဖြစ်ပြက်ကဒုက္ခသစ္စာရှိတဲ့ဉာဏ်ကမေတ္တာသစ္စာစားရင်နဲ့ဖြစ်ပြက်နဲ့ကြိုက်ရင်လောဘမီးလေးငြိမ့်မငြိမ့်ငြိမ့်ပါရဲ့ဗျာဒေါသမီးလေးငြိမ့်မငြိမ့်ငြိမ့်ပါရဲ့ဗျာဒါမျိုးဝက်သားနေတဲ့စားစားကြက်သားနေတဲ့စားစားမိဘကနေတဲ့စစ်တဲ့စီမြောင်ပဲချက်ချေ
မိမိကအရှိကံလေးပေါ်မှာအပညာလေးကိန်းလေးစားရင်လောဘမီးငြိမ်းဘူးလားသိပါဗျာဒေါသမီးကမငြိမ်းဘူးလားသိပါဗျာမောဟမီးကမငြိမ်းဘူးလားသိပါဗျာမိဘကမိနဲ့ချက်တဲ့အရာကိုစားတော်လဲမီးလွတ်တယ်လို့ခေါ်သည်ဒါမျိုးမီးလွတ်တော့စားတတ်ပြီလားစားရပါဗျာအဲ့ဒါဘာရတာစားနေတာတရားရတာစားရပါဗျာရှင်းလို့ရှင်းရလားသိပါဗျာဒီရတာစားပုံစားနည်းကိုလည်းဘာအလူခံမှသိတယ်တရားလူခံမှသိရပါဗျာဒါကြောင့်အမြတ်တကမြတ်ဆုံးလူကိုပြောလိုက်ပါဆိုတော့တရားပါဗျာယနေ့တခါကြီးဥအောင်ကြီးတို့ဥဆောင်ပြီးတော့ဘာအလူမျိုးပြင်နေတာတရားလူပြင်နေတာပါဗျာအရသာစားပုံစားနည်းလည်းမသိပါဘူးလားသိပါပါဗျာဒါကြောင့်ဘုရားရှင်ကိုရောမြတ်ကြီးကဒီတဲ့မိမိတို့ကြိုက်တဲ့အရသာတွေဆိုတာကွာတဲ့ဘလောက်တည်းစားစားလောဘတွေဒေါသတွေမောဟတွေဖြစ်ပြီးစားနေကြများတော့အပေလေးပုံနဲ့စမှာတွေတရားရတာကိုသုံးဆောင်တဲ့ပုဂ္ဂိုလ်တော့အပေလေးပါးကလွတ်မဲဆိုတဲ့အတွက်ကြောင့်မလို့အပေလေးပါးလွတ်လောက်အောင်ကောင်းတဲ့အရသာဒီတဲ့အမြတ်ဆုံးမဟုတ်ဘူးလားဟုတ်ပါဘူးဗျာအပေလေးပုံကြတဲ့အရသာဒီကောင်းပါမလားကောင်းပါဘူးဗျာဒါမြင်တနေ့ကကြောရှင်များဘာတွေစားနေကြတရားရတာဗျာမလားဘူးတွေအပေလေးပုံကြတဲ့အရသာတွေစားနေကြတာအခုမှတရားရတာလေးကိုတဲ့မြင်းခွင့်ရနေတာဒါနဲ့ပြန်လာတော့တော့မှတော့ကြောက်ပါကြိုက်ကြတယ်နော်မှန်ပါဗျာသင်ကျင်တော့လည်းစားလို့မရဘူးလားရပါတယ်ဗျာကြိုက်ကြကြည့်ငါတာဆက်ပြီးတော့မင်းနဲ့နော်လုံးပါဘူးဗျာလုံးရင်လည်းလုံးပါတဲ့တရားပေါ်မှာတနေ့တိုင်းဖြစ်ဖြစ်မရဘူးလားရပါတယ်ဗျာကြိုက်တာနဲ့စားဖြစ်ဖြစ်စားရင်မင်းငြိမ်မငြိမ်မှန်ပါဗျာဒါနဲ့မိလို့တော့မစားတတ်ဘူးလားရပါပါဗျာအဲ့လိုမိလို့စားခြင်းပါရတာခံရမယ်တရားရတာခံရမှာပါဗျာတရားရတာကိုခံနိုင်ဖို့တော့ဘာလူခံရမယ်တရားလူခံရမှာပါဗျာဒါကြောင့်တရားလူဒီမမြတ်ဘူးလားရပါပါဗျာအရသာတွေမှာဘယ်အရသာတွေမြတ်ဆုံးတရားရတာမြတ်ဆုံးပါဗျာဘုရားရှင်ကိုရောမြတ်ကြီးကကျင့်တော်မူလာပြီးတော့ဟောကြားတဲ့တရားတွေကိုဇမ်းကျင်ပြီးတော့တစ်ခုချင်းတစ်ခုချင်းကိုတရားမြတ်တယ်ဆိုပြီးပြောနေကြလားအပေလက်တဲ့အလုံးမို့လို့ဟောနေရတာလားဒုက္ခသိမ့်တဲ့နိဗ္ဗာန်ကမရဘူးလားဒါကြောင့်မလို့အလူတကလူတွေထဲမှာအမြတ်ဆုံးလူတွေပါအလူအရသာတကရသာတွေမှာဘယ်ရသာတွေအမြတ်ဆုံးအဲ့ဒီလိုမိခွန်းရဲ့အဖြေလေးကိုရသွားတဲ့အခါမှာတဲ့ပြီးကျင်သေးတဲ့မိခွန်းပြဿနာကရှိနေသေးတဲ့အတွက်တာဝန်ပေးခြင်းခံရတဲ့နတ်သားလေးကလေးလိုက်တာကပျော်ခြင်းအမြစိလေညာသေပျော်ခြင်းကမြတ်ဆုံးမူပျော်ခြင်းအမြစိလေညာသေပျော်ခြင်းကမြတ်ဆုံးမူပျော်ခြင်းအမြစိလေညာသေပျော်ခြင်းကမြတ်ဆုံးမူနေလိုက်ပါယောတိယဤရာေယောဘာရောတိယောတိယဤရာေယောသုရယေတုံတိယောတိယဤရာေယောသုရယေတုံတိဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားလောကမှာအမြတ်တကအမြတ်ဆုံးအလူကိုလည်းသိခွင့်ရပါပြီအရသာတကရသာဤကမှာအမြတ်ဆုံးရတာကိုလည်းကောင်းစွာသိခွင့်ရပါပြီဗျာလောကမှာတဲ့ပျော်စရာတွေကလည်းမိတွေကအမတန်စိတ်မာတယ်ဗျာပျော်လေပျော်ကြပါလေဗျာတတိတော်တို့နှစ်ဦးစိတ်မမာလေနတ်ဥယျာဉ်တွေမှာပျော်နေတာကလည်းတကယ်ကိုပဲတဲ့တမိတမောလောကလူပုံတွေမှာလည်းတဲ့မိမိစုံတွေပျော်ကြပါလေဗျာအဲ့ဒါလို့စုံနေရတဲ့အပျော်ဒီတွေမှာဘယ်အပျော်ဒီအမြတ်ဆုံးပါလေသဗ္ဗရတိဓမ္မရတိဇိနာတိလို့ဘုရားရှင်ကအဖြေပေးသွားတယ်။အဲဒီအဖြေပေးသွားတာကိုယနေ့တရားနာပိဋကများအားလုံးနားလည်အောင်အဖြေပေးရရင်ပျော်ခြင်းအမြစိလေညာတရားနဲ့ပျော်ခြင်းမြတ်ဆုံးသည်ပျော်ခြင်းအမြစိလေညာတရားနဲ့ပျော်ခြင်းမြတ်ဆုံးသည်ပျော်ခြင်းအမြစိလေညာတရားနဲ့ပျော်ခြင်းမြတ်ဆုံးသည်သိလိုက်ပါယောတိယဤရာတရားနဲ့ပြောခြင်းများဆုံးသည်ယောတိယဤရာတရားနဲ့ပြောခြင်းများဆုံးသည်ယောတိယဤရာ
စကားတော်နတ်သာလောကမှာမျိုးစုံနဲ့ပြောကြတာလေအလွန်ပေါ်ပါလေအဲ့ဒီပေါ်များလာတဲ့အပျော်တကအပျော်တွေထဲမှာငါတရားအကျိုက်ဆုံးကိုပြောရင်တော့တဲ့တရားနဲ့ပြောခြင်းအမြတ်ဆုံးတယ်။အားနဲ့ပြောခြင်းတရားနဲ့ပြောခြင်း။ဒါမြင်တရားဟောနေလို့တရားကိုပဲအလေးစားပြီးစိတ်ဝင်စားအောင်လို့ချက်ချင်းဟောတယ်လို့မမှတ်ပါနဲ့။လောကမှာပျော်နေကြတဲ့အပျော်တွေအများကြီးရှိကြပါတယ်။မိမိတို့တဲ့ပျော်ဝဲရှင်ပွဲတွေကိုလုပ်ကြပြီးတော့တဲ့တချို့ပုဂ္ဂိုလ်တွေကလည်းပဲပျော်တော့မယ်ဆိုရင်ပျော်ပွဲစားလေးတွေနဲ့အရက်ဝိုင်းလေးတွေဘီယာဝိုင်းလေးတွေခြံပြီးတော့လည်းမပျော်ကြဘူးလားပြောပါရဲ့ဗျာတချို့ကြတော့လည်းတဲ့လောင်းကစားနဲ့မပျော်ဘူးလားပြောပါရဲ့ဗျာတချို့ကြတော့လည်းရုပ်ရှင်ပွဲတွေရှိပြီးမပျော်ဘူးလားပြောပါရဲ့ဗျာတချို့လည်းတဲ့ကိုယ့်ဘာသာကိုတဲ့လူများလေးဆွဲကင်ပြီးတော့သူများအသက်ကိုတတ်တဲ့မုတ်ဆိုးစားကောင်လိုက်တဲ့အပျော်မျိုးတွေတော့မပြောကြဘူးလားပြောပါရဲ့ဗျာ။ဒါမြင်အပျော်တွေမျိုးစုံရှိကြတယ်ပေါ့နော်။မှန်ပါဗျာ။အဲဒီအပျော်မျိုးစုံရှိတဲ့ခြင်းမှာဘာကြောင့်ဉာဏ်တရားနဲ့ပြောတာအမြတ်ဆုံးလေဆိုတဲ့အဖြေလေးကိုတော့ယနေ့တော်ရှင်များရှင်းမှတ်လောက်အောင်ပြရမယ်ဆိုရင်အခုလိုပြောဝဲရှင်တဲ့ဒီမှာပြောကြဖို့အတွက်ကိုအာဟာရနဲ့ပြောကြတယ်။ပြောဝဲစားဖို့အတွက်ကိုစားတော့ကြတဲ့လူတွေပြောကြတယ်။အဲလိုပြောကြတဲ့နေရာမှာစားတော့တဲ့နေရာမှာရေဟဲမောဟဲပြောင်းဟဲနောက်ဟဲစဟဲနဲ့လောကမှာလောဘနဲ့ကိုလွတ်ရလားလွတ်ပါဘူးဗျာဒေါသကိုလွတ်သလားလွတ်ပါဘူးဗျာမခံနိုင်ဒေါသဖြစ်တာလေဒါရလို့မို့ပြီးနေရင်မောဟကမလာဘူးလားမှန်ပါဗျာဒါမြင်စားရင်တောက်ရင်ပြောနေတဲ့အပျော်တွေမှာကိလေသာတွေပုံမှန်ပြီးအာကုသိုလ်တွေနဲ့ရောဆက်နေတဲ့အပျော်ဆိုရင်လဲပြန်များရှိသေးလားရှိပါဘူးဗျာဒီကားထဲမှာအကျက်လေးကမပါဘူးလားပါပါတယ်ဗျာဒီဟာလေးကမပါဘူးလားပါပါတယ်ဗျာဩဒါဆိုရင်နဲ့အကျက်တွေကမတော့ရပါဘူးဆိုတဲ့အပြစ်ကိုတော့မလွန်ကြည့်ဘူးလားမလွန်ပါဘူးဗျာပြောတော့ပြောတာပဲနော်မှန်ပါဗျာဘာပြောနေလို့မသိရောတွေပါဗျာအာကုသိုလ်နဲ့ပြောနေတဲ့အပျော်ဟာမသိရောဆိုတော့ဒုက္ခမများဘူးလားမှန်ပါဗျာဒါမြင်ကိုယ်ကြတဲ့အပျော်လေးပြန်ကြည့်နော်အာကုသိုလ်လက်တယ်ဆိုရင်ကောင်းတာပဲအာကုသိုလ်တွေနဲ့ပြောရတဲ့အပျော်တွေဘလောက်တည်းပျော်တဲ့အပျော်လေးလွန်တော့တစ်ဖက်မှာတွားကြည့်တခြားလားအပယ်လေးပုံလားအပယ်လေးပုံပါဗျာဘလောက်တောင်ပြောမိလဲနေတော့ခေါင်းဆိုင်တော့မောကြည့်လိုက်တဲ့အခါအပယ်လေးပုံမှာမြမမင်းကြီးကကိုယ့်ကိုမိုးထားပြီအဲ့ဒီပြန်နေပြောမလားဘုရားမောင်ဗျာတချို့လောင်းကစားတွေတဲ့လောင်းကစားပြောပြန်တော့လေတဲ့ကိုကမနိုင်ကျင်ဘူးလားနိုင်ကျင်ပါဗျာနိုင်ကျင်တာကဘောပါဗျာကျင်းတော့ကိုကျင်လာတာမကျင်တော့ပါဘူးဗျာဒေါသမလာဘူးလားမှန်ပါလေဗျာအဲ့တော့မှကိုကစိတ်ပြီးဆိုရင်ဒီဓာရိဓာရီကမဖောက်ပြန်ဘူးလားဖောက်ပြန်ပါလေဗျာအာကုတတိအာကုတအာကုတတိအာကုတနဲ့ကိုကိုဆက်သွားလိုက်တာတဲ့ဘယ်တွန်းထားလိုက်ပြန်ပြီလဲဘယ်လေးပုံပါပဲဗျာလောင်းစားနဲ့ပြောတော့ကောင်းလားကောင်းပါဘူးဗျာပြောဝဲသားတော့ကောင်းလားကောင်းပါဘူးဗျာမိမိတွေကရုပ်ရှင်တွေကြည့်ပြီးကြည့်တော့မပြောဘူးလားပြောပါလေဗျာဒါကဒီညမှာဟောတာပါနော်ပရမညာတွေကဟောကိုမဟောဘူးဒါကြောင့်လည်းပြီးတော့လေမိမိတို့တစ်ဖက်ကလည်းပဲပညာပေးနေတာကဘာကမပညာဘူးလားပညာပါဗျာပညာလို့များအဲ့ဒီရက်ကပဲကြွပြောမိရင်သူတို့ခင်ဗျာဒါလေးကိုမြန်သိသွားလို့မြန်ကြွမသိရင်ငါကြောင့်ဖြစ်ရအောင်မယ်ဆိုပြီးတော့မဟောခဲ့ဘူးအခုမှပြန်ပြောတာနော်မှန်ပါဗျာအဲ့တော့ TV ကြည့်တယ်ရုပ်ရှင်ကြည့်တယ်စိတ်သားပေါ်မှာမပြဘူးလားပြပါတယ်ဗျာပြတော့တဲ့ကိုယ်ကလည်းဟောဒီစလိုက်နာမှာမျက်စိမရှိဘူးလားရှိပါတယ်ဗျာမျက်စိရှိတယ်မကြည့်ခင်မှာဟိုကနေပြီးတော့ကျင်ညာလိုက်တယ်ဘယ်မင်းသားအတန်လေးမကြားဘူးလားကြားပါတယ်ဗျာကိုကြိုက်တဲ့မင်းသားလေးဆိုတော့တက်ကြည့်နေဖြစ်ဘူးလားဖြစ်ပါတယ်ဗျာကြိုက်တယ်ဆိုတော့ကဘာတော့မှန်ပါဗျာကုသိုလ်လားအာကုသိုလ်လားကုသိုလ်ပါဗျာမကြည့်ရသေးခင်တဲ့ကအာကုသိုလ်နဲ့ပြောမပြောရပါဗျာအဲ့ဒီလိုပြောခြင်းနဲ့မကြည့်ရခင်သိသွားရင်ဘယ်ရောက်မလဲဘယ်လေးပုံပါဗျာကိုချစ်တဲ့မင်းသားတော့မကြည့်ရဘူးနော်မင်းနာဘူးလားမင်းနာလားမင်းနာပါဗျာအပယ်လေးပုံလောက်သွားပြီကဲသွားကြည့်ပါပြီတဲ့သွားကြည့်တဲ့အခါမှာကိုကြိုက်တဲ့မင်းသားလေးကတဲ့တရုပ်ဆောင်တာတွေကိုကြည့်နေရတဲ့အခါမှာကိုကမပြောဘူးလားပြောပါလေဗျာဘာနဲ့ပြော